โมตตะปะกวาดะสาธุตมะตะโมตตะมงคลป้องเนี่ยปิดตัวจักนะพี่กูเส้นเนี่ยไปจำมาฉันได้หมดเลยมงคลโยมงคลปิวาติงเจ้าบุรพาตติงนั่งจองเงี้ยประชังพุทธนาตุกับปิญญาวาระติงชาปิญญาวาระติงชาติเมื่อสิ้นสิ้นเสียมาเยตุงนั้นเนี่ยท่องละสนันบีจงรักกันทุกเดือนนะต้องมีจุดด่างยันตัวเชียงพยาติกันเนี่ยแต่ประชังจำเนี่ยมหาวิจิโยบุตรนั่งยันเป็นมงคลปิวาติงเจ้าโอวาระสิยาพยาติกันมงคลประชังเส้นตุ้มยาจีเอสิ่งที่ต้องบูชาก็ต้องมีเส้นเนี่ยแต่ถ้ามาบูชามันก็ต้องมาเสียบารีนนับกายฐานนี้บอดี้ตันนธรรมนี้นั้นนันดานี้ปัฏฐานาวุฑีนันดาโพสระเอตาอีนันดานี้ธรรมนาปัฏฐานเจโนจีนายนี่นามุนิทุติมเปียสินดีนันบกายฐานนี้เปรียบอารมณ์สัมปิมยังจะเจ้าเนี่ยที่กูโพธิดานี่ตะเป็นยุดานยังโลดาที่อุจจานะติดีนานิมยังละเวนีติเสรมุกเกติกงกีนันดาโกสรังสงฆ์ชิกงติติยังโลอิดาจะสายาพิโดมุโตอนันดานี่ยปัฏฐานังยังโลยังนิสงเจตาติเจมิโมตุปัฏฐานจังโลกิโกวินเดตตะคาจงเกจาพิจงนาติกะอุเกตัยเวนิไชนะสะสุขุโสตังတတိကပညာဝါဒသုဒ္ဓတင်္ချာတံဘောတအင်းလိတံဧတတံပုရံတေရတဝိအဝိနဝရှိကျင်းတိပဏရတနာကိတုယပဏရတနာအရမဏိပဏရတနာတတိယပဏရတနာအနန္တရိပဏရတနာသမန္တရိပဏရတနာတဟာဇာတိဧကတတညမြဗိဧကတတနာနိတိဧကတတနာဥပနိတိပဏရတနာပုရိသာတိတေရတအတ္တဇာတိပဏ္ဏတနာဒေဝနိပဏ္ဏတနာကမေပဏ္ဏတနာအာနဝိပါကေပဏ္ဏတနာဒီပဏ္ဏတနာဣန္ဒြိယပဏ္ဏတနာဇာတိပဏ္ဏတနာမေကေပဏ္ဏတနာတံပြုတိဧကတတနာဝပြုတိနောဝနောအတိယနောဝနောနတိယပဏ္ဏတနာဝိကတိပဏ္ဏတနောအဝိကတိနောဝဒုတာတံပေါက်ဒီကိုလည်းဆက်လက်ပြုချက်တော်နီအာဥနောဝရှောတုံကသင်္ချာဒေရတာသစ္စာတဟသောတုံကသင်္ချာနဝတာဣကတိတံပေါသင်္ချာကိုကျက်ရတာကအာဥပူရသောတုံကသင်္ချာနဝတာသင်္ချာတတရတဲ့တံပေါသုံးခုအာဥတဟသောတုံကသင်္ချာတတတာအာဥအညသောတုံကသင်္ချာတတတာအာဥတမ္ပသောတုံကသင်္ချာတတတာသင်္ချာငါရတဲ့တံပေါအာဥတဟပူဇာပူဝေဇာသောကပဉ္စတာအာဥဝိပအဝိပါသောတုံကသင်္ချာပင်္စတာအာဥတဟသစ္စာသသောကပင်္စတာဣတိဘောရှင်ဆရာတော်တခင်မူလပဌာန်းရှင်သူမြတ်ကြီးရဲ့ပဌာန်းနာနေတရားတိုင်ပူတော်မှာဖြစ်တဲ့ကြောင့်ဆရာတခင်မူလပဌာန်းဆရာတော်ရှင်သူမြတ်ကဥဒိတ်ပန်စင်ရှိခဲ့တော်ပါရှင်ကျွန်တော်ကနာခေတုရဆင်းရဲနာခေတုမူစတုကတဲ့စတုကဆိုလို့ရှိရင်မူထဲမှာ၃ခုဖြစ်မူဒီတစ်ခုတဲ့စတုကဖြစ်နော်မူထဲမှာ၃ခုဖြစ်မူဒီစတုကမူဒီတစ်ခုတဲ့စတုကဖြစ်အဲ့တော့နာခေတုပစ်စတုကလို့ဆရာတော်ရှင်သူမြတ်များကစတုကကိုပြီးတော့ပြောလို့ရှိရင်မူထဲကို၃ခုထည့်လိုက်နော်နာခေတုရဲ့စတုကဆိုလို့ရှိရင်မူထဲမှာနာခေတုပစ္စယနာအာရမဏပစ္စယနာအတ္တိပတိပစ္စယအနာဒီပတိဆိုတဲ့ကကြတော့မူလီဝေယစသည်မဲ့ဆိုရင်နတမန္တရာပစ္စေယနအညန္တရာပစ္စေယနတမန္တရာပစ္စေယနတဟာဇာတပစ္စေယနအညံမညပစ္စနာနိတိယပစ္စေယနဥပနိတိတိရတနာပုငဘုလိတတိတိရတနာပစ္စာတတိပန်နပစ္စာတတိပန္နန္ဒတနာတိမုနိပန္နန္ဒတနာနကမေပန္နန္ဒတနဥပဂေပန္နန္ဒတနာအဟာရိပန္နန္ဒတနာဣန္ဒြိယပန္နန္ဒတနာဇာနိပန္နန္ဒတနာမေကေပန္နန္ဒတနာတမြုတိဧကတတနာဝုပြုတိမဝနောအတ္ထိယနောဝနောနတိယဘောနတိယပဏ္ဏတတနောဝိကတိနောဝုကတိနောဝုကတိပဏ္ဏတတနောအဝိကတိပဏ္ဏတတအဲ့ဒါဓမ္မမေရှင်များဟောသုဒ္ဓတင်္ချာသုဒ္ဓတင်္ချာနည်းကျွန်တော်တိကနဲ့အဓုကနဲ့ဒီကဲသုဒ္ဓတင်္ချာနဲ့ဒုကနဲ့ဒီကဲဟောတိကကြတဲ့ခါကျတော့အာရမဏတိကကြတော့မူရောနှစ်ခုဖြစ်ရပြီနာခေတုနာအာရမဏကမာကနာခေတုမူဒုက္ခဆိုရင်ခေတုကိုပဲမူထားမူတစ်ခုပဲထားသေးတယ်နော်မူဒီတစ်ခုတည်းဒုက္ခဒုက္ခနော်
နောက်တိကကြတဲ့ခါကျတော့မူထဲမှာနာဟေတုနာအရမဏဖြစ်ရတော့မူထဲမှာနှစ်ခုအမူဒီနဲ့ပေါင်းရင်မူဒီနဲ့ပေါင်းလို့ရှိရင်တိကတွေရနော်အဲ့တိကကတိကမှာမူထဲမှာအရမဏထည့်လို့ရှိရင်မူလီလေးကဥပ္ပန္နိတရားကြလို့ရှိရင်တေဒတလေးပဲပြောင်းသွားတယ်ကျန်တာမပြောင်းအာဥနှဝလျှော့သုံးကသင်္ချာတေဒတဆိုတဲ့အတိုင်းအဲဒါလေးပဲပြောင်းအဲ့ဒါဆိုရင်တိကအရာပြီအဲနောက်တစ်ခါဒုက္ခရပြီအောတိကကြတဲ့ခါကျတော့မူထဲမှာပါမှာပြီဆိုရင်နာဟေတုနာအရမဏနာအတ္တိပတိဘူးအတ္တိပတိမှာတော့လေတိကကမပြောင်းအခုစတုကနာစတုကဆိုမူထဲမှာနှစ်ခုဝင်ပြီလေဆိုတဲ့ခါကျတော့နာဟေတုနာအရမဏနာအတ္တိပတိနာအတ္တိပတိဝင်တဲ့ခါကျတော့လေပဏ္ဏဒတတွေမပြောင်းနော်ဧကဒတတွေမပြောင်းနာပုတိဇာတိတိဒတမပြောင်းနာဝိပုတ္တနောအတ္တိနောအင်္ဂတမပြောင်းအဲဒီဒုက္ခလိုပဲနာဥပ္ပန္နိတ္တကြတော့တိရတပဲဖြစ်တယ်အဲ့တော့ဒုက္ခအတိုင်းပဲရှိနေသေးတယ်ဆိုတဲ့ပုံစံမျိုးကျန်တဲ့တရားကဒုက္ခအတိုင်းရှိနေသေးတယ်မူလတရားဒုက္ခအတိုင်းရှိနေသေးတယ်နော်အဲ့ဒီတရားလေးကိုပြုစောမယ်ဒီတရားလေးတော့မြင်လို့ရှိရင်ဒီမှာမိတ်ဆွေများလည်းသိပါပြီနာအနန္တရိပဏ္ဏတတနာသမဏရိပဏ္ဏတတနာတဟတတနာအညမညာနာနိတ္တဧကတတအဲ့ဒါနာပုတိသတိတိတတနာပိသတတိပဏ္ဏတတနာပိသတတိပဏ္ဏတတနာမေကေပဏ္ဏတတသမြုပ်တိဧကတတနာဝိပုတိနောဝနောအတ္တိယနောဝနောနတိယပဏ္ဏတတနောဝိကတိပဏ္ဏတတနောအာဝိကတိနောဝအဲ့ဒါဆိုရှင်တိကနဲ့စတုကတင်္ချာတူကြောင့်ကိုနိပြဥဒ္ဒတင်္ချာဆရာမှာလည်းပြထားတယ်နဲ့အဲအဲကြောင့်ဆိုတော့နာအတ္တိပတိဝင်လာတဲ့ခါကျရင်အာရမဏအတ္တိပတိဝင်မှုအတွက်ကဥပါဝအာရမဏမျိုးကပြုတ်နေအာရမဏမျိုးပြုတ်နေပြီဆိုလို့ရှိရင်ဟောကုအကုအကုကုဆိုတဲ့သင်္ချာကအာရမဏရဲ့ဥပ္ပန္နိတ္တရဲ့အဲ့တော့မူထဲမှာနာအာရမဏဆိုတော့အာရမဏပြုတ်နေမူလနာနာဥပ္ပန္နိတ္တရဆိုလို့ရှိရင်ဥပ္ပန္နိတ္တရပြုတ်အဲ့တော့အုဏဝလျှော့တုံကဆိုလို့ရှိရင်ကုအကုအကုကုပြုတ်တယ်နော်အဲ့ကြောင့်မူထဲကိုအာရမဏဝင်တဲ့အချိန်လေးကနေပြီးတော့မှဒီနာဥပ္ပန္နိတ္တမူပြီးသူတို့ရှင်အဋ္ဌင်္ချာမြတ်ချက်ကပြုတ်နေရပဲနော်အဲ့တော့တထသတ္တတဲ့မှာလဲတထသတ္တဒီနည်းကိုအမြဲနှုတ်ဝင်တာရှိနော်အဲ့တထသတ္တတဲ့မှာဒီနည်းကိုပြုတ်နေရတယ်အဲဒီနှုတ်ကမယ်အဲတထဒီနှုတ်ကနော်တထဒီနှုတ်ကအဲဒါဆိုရှင်ဒီနာမူတည်မှာနာအတ္တိပတိဝင်သွားတဲ့ကြောင့်မလို့အာရမဏတဲ့အာရမဏတန်ရလဲပြုတ်နေတယ်အဲကြောင့်မအာဒီကတော့နှုတ်ဆရာမလို့နော်အဲဒါဆိုရှင်သင်္ချာကမူကနာကေတုနာအာရမဏနာအတ္တိပတိဥဒိတာနာအနန္တရာနာသမန္တရာနောနတိနောဥကတအဲ့ဒါဝင်ပြီးတခါတည်းတင်နော်အဲဒါဆိုရှင်အာရမဏတန်ရပြုတ်နေပြီးသားတခါကတည်းကလုံးလုံးမပြတ်သေးဘူးပါကြံသေးတယ်ဆိုပြီးねပါပြုတ်ထားလဲဆိုပြီးရှင်နာကေတုနာအတ္တိပတိအဲ့ဒါလေးပဲတခါကတည်းအငယ်လေးတွေပဲနှုတ်ပေးရနော်တခါကတည်းအငယ်လေးတွေပဲနှုတ်ပေးရအောင်ဒီလိုကနာအနန္တရာဒီကကြတော့နာအနန္တရာနန္ဒရာတိုင်ပြုတ်ပြီးအနန္တရာတိုင်ပြုတ်ပြီးလို့ရှိရင်အနန္တရာတိုင်ပြုတ်လို့ရှိရင်စီကံကသရတိုင်ပြုတ်လို့ရှိရင်စီကံကပကတိပတိုင်မှာအနန္တရာကမ္မလေးပြုပေးရမယ်။အနန္တရာတိုင်ပြုတ်လို့ရှိရင်စီကံကပကတိပတိုင်ကအနန္တရာကမ္မလေးပြုပေးရမယ်။ကျန်တဲ့ပုတွေပိစ္ဆာတံဟာအိမ်ပစ္စည်းတွေအကုန်ရမယ်။တဟပုတွေမိတ္တကပိစ္ဆာဟာမိတ္တကပိစ္ဆာအိမ်မိတ္တကတွေလည်းအကုန်ရမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကသင်္ချာလေးတွေပြုလို့ရနော်။အနန္တရာတိုင်ရမှာနော်။အာရမဏပြုတ်ပါလေ။အာရမဏပြုတ်တယ်ဆိုရင်ပကတိပကသင်္ချာ၉ချက်ရနေတယ်။သင်္ချာ၉ချက်ရတယ်။အခုကကြတော့တဟသတ္တအတိုင်းမှာကေတုတဟာတိဆိုတဲ့တဟငယ်လေးတွေနှုတ်ယုံကလွယ်လွယ်သင်္ချာ၉ချက်ရတယ်နော်။အဲ့ဒါဆိုလို့ရှိရင်ပုတေပိစ္ဆာကံခာအိမ်ဘယ်ထဲမှာရှိလဲပကတိထဲမှာရှိတယ်နော်။တဟပုတေမေတ္တကလည်းရတယ်ဖြွင့်ချက်တိရတ္တဆိုရင်2ချက်ဖြုတ်ချမယ်သူမရရင2ချက်ဖြုတ်ချလိုက်မှတည်ကြတယ်။အခုသူလည်းရှိနေတယ်နော်။အတ္တဟာတာလည်းရှိတယ်ပိဇာကပိဇာအိမ်နဲ့ရှိနေတယ်ဆိုလို့ရှိရင်ဥပြပြအဥပြပြလည်းရနေသေးတယ်အဲဒါဆိုလို့ရှိရင်သင်္ချာက15ချက်ရနိုင်ခြင်းအတွက်ရှိတယ်သင်္ချာတွေကိုလည်းထောက်ကြည့်တယ်သင်္ချာတွေကမပေါက်သေးဘူးရှင်သင်္ချာ15ချက်ရနော်အဲဒါနာကေတုနာအာရမဏနာအတ္တိပတိမူဘုရားကစတုကဆိုတော့မူ3ခုနော်သူ့ကိုမူပြီးတွေ့မယ်နာအနန္တစနေစတုကဆိုတာတော့တစ်ခုချင်းကိုမူပြီးတွေ့တာဒါမဲ့အရာတရားဒီမှာသူမှာဖြစ်တော့ပြမလို့ပြီးလို့အောင်တစ်ခုချင်းကိုတွေ့ပြပါတယ်တစ်ခုချင်းမေးခဲ့ရင်တစ်ခုချင်းဖြစ်ပေါ့နော်အဲဒါမဲ့အများသောအဖြစ်တရားတွေကဟိုအရာတရားတွေ့လို့ဆိုလို့ရှိရင်ပေါင်းတွက်လိုက်မှာပဲပြီးတော့မှာအဲ့လိုမှမပူပန်နဲ့၄ကတွေ့နေရမယ်ဒီတစ်ခါတည်းတွေ့လိုက်တဲ့တူနော်
နအနန္တရမူနတန္တရမူနောနတိမူလူတတမူစတုကနာဟေတုတဟဓမ္မအရမဏတိုင်မရှိဘူးတဟသာတာတိုင်တည်းဟာဟေတုပစ္စည်းတဟသာတာတိပစ္စည်းမတဘအလုံးစုံတဟသာသာတာပစ္စည်းအမူတရားနန္ဒရာတိုင်ပြုတ်ထားတယ်နန္ဒရာတိုင်နန္ဒရာတိုင်ပြုတ်ပြီးရင်ပကတိပတိုင်ကိုဆိုဖို့ပကတိပတိုင်ရှိနေတဲ့အနန္ဒရာကမ္မပတဘမေဂောဖလာတမတဘမေဂောဖလာတမပတိယဥပနိတ္တပစ္စေနတေဆိုရောဖြစ်ရပါလိမ့်မယ်ဟုတ်ကဲ့ဘာအဲ့အနန္ဒရာကမ္မပတဘပနိတ္တပစ္စေဆိုခြင်းဥဒေပစ္စာတံဟအိမိတကတုံးပစ္စေသာဓုဒီနာဂေတုနာအရမဏငါအတုတိနာအနန္ဒရာနာအနန္ဒရာအခုချက်တို့ကမမဆုံးမတင်တော့တခုချင်းဆိုပေးရမှာနော်ရှေးရနာကိတုနာအဒမနာနာအနန္ဒရာအဒဝနာကိတုနာအဒမနာနာအတုတိနာသမန္ဒရာနာကိတုနာအဒမနာနာအတုတိနာမောနတိနာကိတုနာအဒမနာနာအတုတိမောပုဒ္ဒပစိတ္တဒောတရားတို့ကိုကြောက်သူတရားမှုပစဏိ၌နာကိတုပစ္စယနာရမနာပစ္စယနာအတုတိယနာအတုတိပစ္စယအဲ့ဒါပစ္စယပစ္စယဆိုတာကကြာလို့ရှိရင်ကျွန်တော်ကမြင်ရမှာပဲရှိတယ်နာအနန္တရေပဏ္ဏဒတနာသမန္တရေအကြရမသင်္ချာတွက်လိုက်တာသူဒီလောက်ရမယ်ဒီတုံ့ပြန်ပြီးဒီထောင်လာတယ်သူနဲ့ပြောလိုက်တယ်ဒီလိုရှိရင်နာအနန္တရေပဏ္ဏဒတနာသမန္တရေပဏ္ဏဒတနောနတိယပဏ္ဏဒတနောဥတ္တိပဏ္ဏဒတမေသင်္ချာတေဟောအပ်တယ်အဲဒီလိုရှိရင်ဒီနန္ဒရာသမန္တရာပြေးပြီးတဲ့ခါကျရင်မူဝါနာကေတုနာအရမဏနာအတုတိနာသမန္တရာသမန္တရာပြင်ပြီးလို့ရှိရင်သဟဇံတတခါသာသာတင်မယ်ဆိုရင်တခါသာသာတိုင်ပြုတ်တခါသာသာတိုင်ပြုတ်ပြီးတဲ့မူထဲမှာနာကေတုနာအတုတုဟုတ်ပြီစရာရှိတော့ဒါမူထဲမှာနာအရမဏဆိုတဲ့ကံကျတော့အရမဏတိုင်ပြုတ်နော်အဲအဲဒါဆိုရှင်ဉန္တရူပကတုပုရိသစ္စာကံဟာအိအဲဒါဆိုရှင်တင်ချဘယ်လောက်ရှိမယ်ဆိုရင်ဒီမှာတင်ချတိဆောက်မှုကပကတုရှိတယ်ဟိုပကတုရှိတယ်ဟိုအပုရိသစ္စာကံဟာအိရတဲ့ဘယ်ထဲမှာလဲဝင်နေပကတုထဲပဲဝင်နော်အော်နာတဟာသာတာဖြစ်တဲ့အတွက်ကြောင့်မလို့တဟာပုတိမေတ္တကရမြောက်နော်အဲ့တော့တင်ချာ၉ချက်ပဲရတယ်နော်ဒီချင်းဒီနောက်ကပစ္စဟာပစ္စအိမ်ဝင်လာပြီဆိုလို့ချင်းပဲတင်ချာလေးရမယ်ဥပြပြအခုပြပြနော်အခုဆိုလို့ချင်းအာရမဏတိုင်ပြုတ်ပြီးတဟာသာတာတိုင်ပြုတ်ပြီးအញ្ញတုပကတုအញ្ញတုပေါင်းလို့ရှိရင်တင်ချာကပကတု၉ချက်နော်၉ချက်ကအာရမဏ၉ချက်နဲ့အတူတူပဲဥပုဥပြအခုကုကုကုအကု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 အကုကုပြာအကုအကုအကုကုအကုပြာရာပြာပြာကုပြာအကုနော်အဲဒါလို့ရှိရင်သင်္ချာ၉ချက်နော်ကုတွေဝင်လာတဲ့သင်္ချာကရာနဲ့စတဲ့ဒီအကုပြာအကုပြာရာပြာပြာကုပြာအကုပစ္စာဝင်လာတဲ့ယုတ်နဲ့စနန်းနဲ့စတဲ့နန်းနဲ့စတဲ့ဆိုလို့ရှိရင်ကုပြာအကုပြာပြာပြာအဲ့ဒါကမ္မဝင်ရင်ကမ္မဝင်နေရင်ကုပြာအကုပြာကုတွေနဲ့ယုတ်ဟာယုတ်အိမ်ကပြာပြာအဲ့ဒီသင်္ချာကဒီကိုးထဲမှာရှိတယ်နော်အဲ့ကတဏှာပုတိမေတ္တကမြာဘုပစ္စငါပစ္စအိမ်ဝင်နေကုပြာပြာအကုပြာပြာအဲ့ဒါဆိုရှင်သင်္ချာစက်တက်ချက်ရပါပြီအဲ့ဒါဆိုရှင်တဏှာတတပြီးတော့ညမညဝင်ညမညဝင်လို့ရှိရင်အညာမညာသင်္ချာကသဟသတတရားထုတ်ပြအောင်နော်အဲ့တော့သဟသတတမှာဒီသဟသတတရားပြုတ်တာမဟုတ်ဘူးဒီအာရမဏတိုင်းနာခေတုဒီတဏှာခေတုဒီသဟသတတရားမဟုတ်နာအာရမဏတိုင်းအာရမဏတိုင်းပြုတ်နာအဓိပတိဆိုလို့ချင်းသဟသတတရားနှုတ်အိုက်ခိယမူတရားဒုတိယနာအညာမညာဆိုလို့သဟသတတရားပြုတ်ဆင်းနှုတ်အဲ့ဒါသဟသတတရားပါနေမယ်ဒီတုအညာမညာဒီတုတို့ဒီပတိတို့ကတရားကိုလေးပဲနှုတ်နာညာမညာကြတဲ့ခါကျတော့ဒီပစ္စည်းလေးပစ္စည်းပြပစ္စည်းသုံးပွဲတွေကဒီပြီးတော့မှဆိုင်အောင်နှုတ်နော်ဆိုင်အောင်နှုတ်မယ်ဆိုလို့ရှိရင်ဟိုပထမချက်ကတဟကြီးမှာကသံဃာငယ်အချင်းချင်းအလကောင်းဆိုတဲ့ငန်းစိတ်ပစာယုံပိတ်တဏိကမစာယုံရှိတယ်အဲတော့အချင်းချင်းအလကောင်းဆိုတာကိုညာမညာကပြုချလိုက်နော်ဒါကစိတ်ပစာယုံကိုညာမညာမှာမရှိတဲ့တရားမလို့နှုတ်ဘူးဒီမှာစိတ်ပစာယုံရတယ်အပိတ်တဏိကမစာယုံကိုအဒီယဘုရားဟာတရားဝုထုလေးမှာဟာတရားဝုထုလေးမှာအများများရှိတဲ့ခါကျတော့သူရှိတာလေးနှုတ်လိုက်ပါအပြင်မှာကဟာတရားဝုထုမှာတပါပဋိသင်္ကေတရုပ်အပ်တော့ပစ္စည်းဘက်ကရုပ်ဖြစ်ဖြစ်တော့စိတ်ဖြစ်လာနော်သောကံဘုံဖြစ်ဖြစ်ဖြစ်တော့စိတ်တွေရအဲဒါနေပြီးတော့မှအဲဒုတိယအချက်ဒုတိယအချက်ကအဲဘုပ္ပုတ်ချင်းကျေစုတာကိုအများများရတယ်ဆိုမှလို့အတာဖြုတ်လိုက်တယ်အဲဒါနှုတ်လိုက်တယ်အဲဒါဗာကြံမဲ့ပြမဟာဘုရားတန်လို့ရ
ရုပ်ပေါ့နော်ဒီကတတိယချက်တတိယချက်ကဟိုတဟတတမှာရှိသမျှချင်းချင်းအပ်တော်ပြိသောကတာပဋိသန္ဓေနမကံငါပြမှုကိုအရှိသမျှကိုညံ့မြမှလည်းရှိတဲ့ကြောင့်နှုတ်လိုက်တော့ကြေွားတယ်အကြေွားတဲ့အခါကျတော့စုပ်ပံမှာရုပ်အားတက်တော့ပစ္စည်းမှာညံ့နေကြတယ်ကဲအဲ့တော့ပံပြား၅ချက်ကြတယ်ကဲပံပြား၅ချက်ကတခကြည့်တဲ့ကနေအညံ့မြနှုတ်လို့ရှိရင်ကုပြာအကုပြာပြာပြာကုပြာပြာအကုပြာပြာကုပြာပြာအကုပြာပြာကြံနေခဲ့နော်အဲဒါဆိုလို့ရှိရင်ဟိုဟာအခုကျွန်တော်တို့အရတရားကအာရမဏငါစီတုဆိုတခါသာတရားနှုတ်မယ်ငါအာရမဏဆိုအာရမဏတန်ကျုံမယ်ငါအဓိပ္ပာယ်ဆိုတော့အဓိပ္ပာယ်တရားနှုတ်အာရမူတရားငါငါအညမညဆိုတော့အညမညကိုတခါသာတရားဆန်းနှုတ်မယ်အညမညကိုတခါသာတရားဆန်းနှုတ်မယ်ဘာရမလဲဆိုရင်ကုပြာအကုပြာပြာပြာကုပြာပြာအကုပြာပြာဒါကရမင်းဒါဆိုလို့ရှိရင်တိုင်နေနဲ့ကဘယ်လိုပြောင်းလဲဆိုရင်အနန္တရူပကတုတင်ရှားပူဇေဥရေပစ္စာကံဟအင်းကတုရောဝင်ပူဇေနော်ဒါမေတ္တကတဟပုရိမေတ္တကမရဘူးပစ္စာဟာပစ္စာအင်းရတယ်ပစ္စာဟာပစ္စာအင်းရတယ်အညမညတရားရပြီးသားဆိုတော့တင်ရှားစက်တစ်ချက်နော်အဲ့တော့ပကတုတင်ရှားပူဇေကေနော်အညမညကပံပြား၅ချက်က၃ချက်ကတူတယ်2ချက်ကတူတဲ့ကြောင့်မို့2ချက်ထပ်ပေါင်းပြီးရှင်စက်တစ်ချက်နော်အဲ့ဒါတော့လည်းသုဒ္ဓတင်ရင်ပေါ့လေသုဒ္ဓတိချာတိုင်းရတယ်နော်အဲ့ဒါစတုကနော်ဒီလိုပြောလို့ရှိရင်ညံ့ညံ့ပြီးတော့နိတိယနိတိယနော်အော်ဒီကနာတိတုနာအဒမနနာအဒိပတိဒီကနာနိတိယနိတိယလို့ပြောလိုက်တာနဲ့သဟာသတ္တတိုင်ကသူကနိတိယကဘုန်းတော်ပုဒ်တော်ကြောင့်လို့ပြုတ်နိတိယလို့ပြောလိုက်ရင်ပုရိသတာပြုတ်နိတိယလို့ပြောလိုက်ရင်သဟာပုဒ်တိနာနိတိယလို့ပြောရင်သဟာပုဒ်တိကနိတကရှင်အရာတရားကလူကနာကေတုဆိုတော့တခါတတတရားနှုတ်တိုင်ပြုတ်နေတယ်။ဒါကနာအရမဏဆိုတော့အရမဏတိုင်နှုတ်အရမဏတိုင်ချုပ်နော်နာအဓိပတိတခါတတတရားနှုတ်မယ်နဲ့တိုင်ပြုတ်နေတယ်။နောက်တော့နာနိတိယဆိုတဲ့ကကျတော့တခါတတတိုင်ချုပ်တယ်ပုရိသတာတိုင်ပြုတ်တယ်တခါပုရိသတာပြုတ်တယ်ဆိုတော့အရာတရားပါရှိနေမယ်ဆိုရင်အနန္တရူပကတိသင်္ချာ၉ချက်။အော်ဒီဘက်ကပုရိပြုတ်ထားတဲ့ပစ္စာကံဟအင်းဒီပကတိကဝင်တဲ့၉ချက်ပစ္စာဟပစ္စာအင်းပကတိကျုံးကိုနဲ့တင်ချာမှုချက်ပကတိလက်ဝင်တဲ့တင်ချာနေဆက်ကပြပြအပြပြအဲ့ဒါဒီလိုရှိရင်ကျွန်တော်တို့ကတင်ချာ17ချက်တုဒ္ဒတင်ချာတိုင်းရှိပြီနော်အဲ့ဒါရှင်ဘောဥပနိတိယမူတူမယ်အရှောက်တုံကတင်ချာဒေဒတာအဥနဝရှောက်တုံကတင်ချာဒေဒတာဒီထဲမှာနာကေတုတခါတတတိယနှုတ်မယ်နာအာရမဏအာရမဏတိုင်ပြုတ်မယ်နာအဓိပတိတခါတတတိယနှုတ်မယ်အာရမဏတရားနှုတ်မယ်ဆိုအာရမဏတိုင်ပြုတ်ဒီရရပြီနာဥပနိတိယဆိုတော့နတုပဇီတုဥပဇီတုတိုင်ပြုတ်တာနော်အဲဒါဆိုရှင်ဘာရမလဲကျွန်တော်တို့ကသင်္ချာလေးတွေပေါင်းပြရမယ်ပုတိပစ္စာကံဟာအိမေတ္တကဘုံပစ္စည်းနော်ဒီလိုပေါင်းပြီးအဲ့လိုမျိုးမှရှင်သွားမှာမင်းတို့ဆိုလို့ရှင်လွယ်နေပြီပြေနော်အဲ့တော့တဟဇာတသင်္ချာတဲ့သင်္ချာကိုအရင်တည်ဆောက်မယ်တဟဇာတတရားပါနှုတ်မယ်ပိတုပစ္စည်းတဟဇာတပစ္စည်းငါတပါလုံးကုန်သောတဟဇာတပစ္စည်းသင်္ချာကုကုကုဗျာကုကုဗျာအကုအကုအကုဗျာအကုအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာဟုတ်ပြန်ပြီနော်ကုကုကုဗျာကုကုဗျာအကုအကုအကုဗျာအကုအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာနော်အဲဒီတင်ချာပေးကြရတာဒီနောက်တစ်ခုကကျတော့ပုရိယမင်းပုရိယတင်ချာဘယ်နှချက်တိုးမျိုးတစ်ချက်တိုးမယ်ပုရိယဗျာဗျာဗျာကုဗျာအကုဒီဗျာကုဗျာအကုနှစ်ချက်တိုးပါနော်နောက်ကပစ္စာကတဏ္ဍာတတိမှာရှိတယ်တဏ္ဍာတတိမှာရှိရပြောသူကကုဗျာအကုဗျာဗျာဗျာပုရိယရုပ်သက်သတဲ့တင်ချာရုပ်သက်သတဲ့တင်ချာမလို့ဗျာဗျာဗျာကုဗျာအကုပစ္စာကဒုမောင်မှသာတယ်ဉာဏ်နဲ့သာတဲ့တူစာဟောကုဗျာအကုဗျာဗျာဗျာဒီ30လုံးကတော့တဏ္ဍာတတိမှာရှိပြီးသားအဲ့တော့တဏ္ဍာတနဲ့ပြည်တော့နဲ့ဒီပြည်သာတရဲ့နောက်နှစ်ချက်နဲ့ပဲပေါင်းရှိပြီးတယ်နောက်ဆက်တစ်ချက်ပဲရှိပြီးနော်အဲ့ရနေဒီပစ္စာကံကလို့ကုဗျာအကုဗျာအာရမဏတဏ္ဍာတနဲ့ဥပတတုတဏ္ဍာတတိမှာရှိပြီးနော်ဟောကဟာအင်းဗျာဗျာမတူဘူးလေဒီတော့ဆက်တစ်ချက်ရှိပြီးနော်တဟပုရိတဟပုရိကျင်းတဟပုရိကျင်းကကုဗျာကုအကုဗျာအကု
အခုရာခုအခုသာအခုဆိုတော့စက်တက်ကဲနဲ့စက်ပေါင်းစက်တင်ကြရအောင်နော်ပစ္စာဟာပစ္စာအင်းခုပြာပြာအခုပြာပြာတခတာတမရှိတယ်အဲ့တခတာတလည်းလျှော့ပြီပစ္စာတလည်းလျှော့မှဒီတေချာပြောင်းမှာနော်အခုကတော့တခတာတမရှိဘူးသားသူတော့တေချာတတ်မတူနော်အဲ့တော့အရမ်သဟာတတ္တကကိုကျေပြုပြင်းမှုရှင်နဲ့ချက်တူးပဲပြစ်တဲ့ပစ္စာပြုမှုရှင်သဟာတတ္တမှာရှိတိတလူပြောလိုက်ရုံနဲ့သဟာတတ္တမှာရှိတိတာနောက်ထပ်ကကမ္မဆိုတဲ့သဟာတတ္တမှာရှိတိတာယုခာယုတ်အင်ဆိုလို့ရှင်တဲ့သဟာတတ္တမှာရှိတိတာနောက်ထပ်ကသဟာပြုလို့ပြုလို့ရှင်သဟာပြုလို့ကပါရဲ့တင်ချာကုရာကုအကုပြာအကုပြာတံပေါ်ဘူးကုပြာကုအကုပြာအကုအဲအပိစာဟာပိစာအင်္ဂလိပ်ဆိုလို့ရှိရင်ကုပြာပြာအကုပြာပြာတခါတည်းမှာရှိပြီတာအဲဒါကြောင့်မို့တခါသာတမ်းနဲ့ဥရဇာတမ်းနဲ့ပေါင်းလို့ရှိရင်17ချက်နောက်တစ်ခါတခါပုဒ်ကိုတခါရလို့ရှိရင်13ချက်အဲဒီနည်းနည်းကလာပြီးတော့ဥရဇာတမ်းနဲ့ဥရဇာတမ်းနဲ့ဆိုလို့ရှိရင်အဲဥရဇာတမ်းနဲ့ဥရဇာတမ်းတိုင်ပြုတ်နေတခါမှမတခါပြုတ်နေသာမုဒ္ဓမိတ္တကတုံးလို့ဆိုရင်အဋ္ဌင်္ဆာမေချက်ကလေးတာဒီပင်္ချာလဲဥပ္ပယကုအကုပ္ပယအကုနော်ဥပ္ပယကုအကုပ္ပယအကုဒီအစတင်္ချာလို့မှတ်လိုက်နော်ဒီဥပ္ပယနှစ်ချက်မှာအစတင်္ချာအကုပ္ပယနှစ်ချက်မှာအစတင်္ချာဒါဒီဟာလေးကဒီမိတ္တကတုံးတယ်လေမိတ္တကတုံးတယ်လေကဒီတွေ့ရတိုင်တစ်ခုဥပ္ပယကုဥပ္ပယကုကနောက်ကကုနဲ့စာနောက်ကအကုပ္ပယအကုပ္ပယအကုပ္ပယနောက်ကအကုနဲ့ဒီကတော့နောက်ကတင်ချာပြည့်စုံတယ်လို့ပြုမှာလဲနောက်ကတင်ချာပြည့်လို့ရှိရင်ဥပ္ပယပြာအကုပ္ပယပြာနောက်ကတင်ချာပြည့်နော်ဒါဆိုရှင်ကျွန်တော်ကသဟာပုရိသတာနာပုရိသတာဆိုတော့သဟာပုရိသတာတော့ပြာပေါက်ကဒီဥပ္ပယကုအကုပ္ပယအကုမြရတော့ပြာဝါပြီအဲအဲဒီလို့ရှိရင်နာစီတဖတာတာတိကနှုတ်နေနာအရမနာအရမနာတန်ကျုံနေအရမနာတန်ကျုံနေနာစီတူနာအရမနာနာအတိနာအတိပ္ပိဒေသဟာသာတံဘုရင်ရေအန္တတညာပြုလို့ဘာသာနာမူရနာပုဒေသာတမူရနာပုဒေသာတဆိုတဲ့အခါကျတော့ပုဒေသာတတိုင်တိုင်းသာပုဒေသာပြုနေသာရပင်ချပေါင်းမယ်အနန္တပကတိပူဇော်ပစ္စာကံဟာအင်းပကတိတွေဝင်နေပူဇော်ရှိတယ်နော်ပစ္စာဟာပစ္စာအင်းပင်ချနေချက်တူပြီးကုပြာပြာအကုပြာပြာအဲ့ပကတိတွေဝင်နေကုပြာပြာအကုပြာပြာနော်ဒါကြောင့်ရှင်နာပုဒိသတိတိရတနာဥပနိတိတိရတနာပုဒိသတိတိရတနာပိစ္ဆနာပုဒိသတိတိရတနာပိစ္ဆသတိပဏရတနာပိစ္ဆသတိပဏရတဆိုနာပိစ္ဆသတိပိစ္ဆသတိတန်ပြုံနေပိစ္ဆဟာပိစ္ဆအင်ကျင်းနေပိစ္ဆဟာပိစ္ဆအင်ကျင်းလည်းအဲ့ပင်စာပေါ်မှာရှိတယ်လေတဟကြီးမှာရှိနေတယ်နော်တဟကြီးကိုကျက်ထဲမှာရှိနေကြမှုလို့ပင်စာပဏရတလားဟုတ်နာစီတူအရမေတူတဟသာတန်ကနှုတ်နေနာအရမနာအရမနာတန်ကိုဒီနာအဒီဒီအရမနာတန်ကနှုတ်ချာမရှိတော့ဘူးတဟသာတိကနှုတ်နေတော့အနန္တပကတိဇာကိုကျေပုဒီပုဒီတစ္ဆာရမညာဟုကံဟာအင်းဒီပြည့်ချက်ထဲမှာပဲရှိတယ်တဟပုဒီမူတကရမယ်တင်ချာနှစ်ချက်တူပြီတင်ချာနှစ်ချက်တူပြီနော်ဒီမှာတဟသာတာခေတုရထားတဲ့သူကြောင့်နဲ့ဧတုပစ္စည်းသဟာတတပစ္စည်းမှတပါလုံးစုံသောသဟာတတပစ္စည်းဆိုတဲ့အခါကျတော့ဥပ္ပယပြာအကုပ္ပယပြာကဒီပစ္စဟာပစ္စအိမေရလည်းပဲဒီမှာရနေနော်အဲဒါဆိုရှင်တင်ချာ15ချက်နော်ဒီငယ်ဒီသဟာတတရတယ်သဟာတတရတယ်အဲသဟာတတရတယ်အဲအာရမဏဥပနိတိယရတယ်ဆိုလို့ရှင်အဲ့မှာတရားတင်ချာ17ချက်နော်သာဘုဒ္ဓမိတ္တကရတယ်ဆိုလို့ရှိရင်တင်ချာအဲ့ဒီမှာတရား73ချက်နော်သာဘုဒ္ဓမိတ္တကရတယ်ဆိုရင်တင်ချာ15ချက်ပြီးသွားနော်အဲ့ဒါဆိုရှင်နာခေတုပစ္စယနာရမနာပစ္စယနာဒိပတိပစ္စယနာပစ္စဇာတိပဏ္ဏရတနာတိဝနာနာတိဝနာနှုတ်လို့ရှိရင်ဘယ်တိုင်လေးရနှုတ်လို့ဆိုအာရမဏန္တရူပတိုင်လေးတရားနှုတ်ပြီးရောတင်ချာကဘာမှ short တင်မရှိဘူးအနန္တရဘုံမှာဇာ9ချက်ရနင်းတင်ချာ9ချက်ရနော်အဲ့ဒါဆိုရှင်နာခေတုသဟာတနာနာအရမနာအရမနာတန်ပြုတ်နာတိပိတိတဟာတနာတန်ငါနှုတ်ဟောကမူလီယနာအတုနာကေအနန္တရတန်ငါအနန္တအတုနာပစ္စည်းနာတပအလုံးစုံအနန္တပစ္စည်းစီအဲဒါဆိုရှင်ကျွန်တော်ပြောလာတယ်အရမနာတန်ပြုတ်ပြီးစေတစေတဟာတနာပစ္စည်းနာတပအလုံးစုံတဟာတနာပစ္စည်းအတုနာပစ္စည်းနာတပအနန္တပစ္စည်းပစ္စည်း
ဒီပစ္စကံဟာအင်းပစ္စည်းမူတ္တကသုံးပစ္စည်းသင်္ချာပန္နတာ။နာကမ္မဝိတ္တိမေ။နာကမ္မဆိုရင်ကမ္မတွေအကုန်ပြုမေ။တဟတာတကမ္မကိုတဟတာတကမ္မတွေလည်းနှုတ်ရာကမ္မကိုအနံရာတန်ရနှုတ်ပဲ။ဘလဝနန္ဒခဏိကကမ္မကိုပထပတန်ရနှုတ်မယ်။ဘလဝဒုက္ခနန္ဒခဏိကကမ္မတိုင်ပြုပြီးနော်။အဲဒီမှာတဟတာတတိုင်ပြီးကငါခင်ဗျာတကငါတဟတတကမနှုတ်ပဲတိစမရော။နန္ဒရကမလီနှုတ်။နန္ဒရူပကလည်းတိစမရော။အဘလဝကမလီနှုတ်မှာတတိပကလည်းတိစမရော။နော်။ဒီကမထုတ်တယ်ဆိုပေမဲ့လည်းဒီတင်ချာကတဟတတတဲ့မှာလည်းရှိတယ်အရမဏတဲ့မှာလည်းရှိတယ်။အဲကြောင့်မလို့တင်ချာပတ်နော်။အရမဏတံပြုတ်ပြီးအေဒီပီစီတဟတတကမပစ္စည်းမတပါအလုံးစုံသောတဟတတပစ္စည်းနန္ဒကမ္မမတ္တဗာနန္ဒဗာနိယပစ္စည်းဘလောကမ္မမတ္တောပကတိပဏိတိယပစ္စည်းဥဒီပစ္စာကံကိုကြောမင်းဟာအင်းမေတ္တကသုံးပစ္စည်းသင်္ချပန္နနတာနဝိပါကနဝိပါကကိုဘယ်တရားနှုတ်ပြရမလဲတခသတ္တတရားနှုတ်ပြရအဲတော့တခသတ္တတဲ့မှာကေတုရဲ့ဒီပတိရဲ့တခသတ္တရဲ့အခုသင်္ချင်မူရဒီကေတုပစ္စည်းနဲ့ဒီပတိပစ္စည်းကိုတခသတ္တတရားတော့အမြဲနှုတ်နေရတယ်နော်စတုကတခသတ္တဒီပတိပစ္စည်းထဲမှာဆိုမိတဲ့အခါလည်းခုနရှိသွားတယ်အဲ့ဒါပြင်တဟတတတိပ္ပစီလည်းမှုတယ်နော်အဲ့ဒါလို့ရှိရင်နောက်ဥပါကဆိုလို့ရှိရင်လည်းဒီတဟတတတိရပဲဆင်းလို့လာနော်ဥပါကမှုတဲ့ဆိုရင်ဗာကြံနေလို့ဆိုရင်ကုသိုလ်ဇက်အကုသိုလ်ဇက်ယာဇက်ဒီမှာလည်းကိရိယာဇက်ကြံနေသေးတယ်နော်ဒါပေမဲ့ပရိသန္တိကိစ္စကတော့ပြုတ်တယ်အဲနောက်တတိယအချက်မှာလည်းခန္ဓာဝုထုခန္ဓာမှာအဲခန္ဓာဝုထုပြုတ်တယ်ဝုထုခန္ဓာလည်းတော့ကြံနော်ခန္ဓာဝုထုဘာကြောင့်ပြုတ်တာလဲပစ္စည်းမှဝုဇက်မပေးတဲ့ကြောင့်မဟုတ်ဘူးနော်အဲ့ဒါလို့ရှိရင်ဒီဟိုတရားမှုတွေမဟုတ်တော့တာကတွေ့မေအာရမဏတိုင်ပြုတ်နေတယ်တဟသတ္တတန်လျာကေတုပစ္စည်းတဟသတ္တတိပ္ပိပစ္စည်းဥပါကစိမတဘလုံးပုံတော့တဟသတ္တပစ္စည်းအနန္တမပကတုပုဒေပစ္စာကံဟာအင်းမိတ္တကသုံးပစ္စည်းတိစ္ဆပဏ္ဍတာနော်ဒါအာဟာရဆိုလို့ရှိရင်မူရေအနေနဲ့တဟသတ္တတိကနံဟာဝှုံမေအဲ့ဒါကယုတ်ဟာတိုင်ပြုတ်မယ်ပစ္စာဟာပြုတ်မယ်နော်အဲဒါလို့ရှိရင်မူရနာဟိတုပစ္စည်းတဟတတကနှုတ်မယ်နာအာရမဏပစ္စည်းအာရမဏတိုင်ပြုတ်မယ်နာအတ္တိနာတ္တိစီတဟတတတိုင်မှာနှုတ်မယ်အတ္တတိုင်ကလည်းနှုတ်ကမှာအာရမဏတိုင်မရှိတော့ဘူးနော်အဲ့တော့ဒီထဲမှာတစ်ခေတ်နဲ့တဟတတတိုင်မှာခေတုပစ္စည်းအတ္တိစီမူလီထဲမှာဟာရဆိုတော့နာဟာရနှုတ်မယ်နော်အဲ့ဒါလို့ရှိရင်ဒီပစ္စည်းတောင်းတဲ့ဒီပစ္စည်းနဲ့အမှန်ဒီမှာတော့ဘာလို့ဆိုတော့တခါတည်းတပစ္စည်းဇာကံဟာကံဟာလေးကိုကြော်ပြလိုက်ပြီအာဟာအပြုတ်နေတယ်ဒီတော့ကြော်ပြလိုက်မယ်အင်းဒါကတခါပြုတ်နေတော့ပစ္စာဟာပြုတ်မယ်ပစ္စာအညမယ်သဘောတရားရတော့သင်္ချာပြည့်စည်လျှော့တရားအကြောင်းရှိသေးတယ်ကြောင့်မို့ပန္ဒတာနော်အဲအဲဓမ္မမင်းရှင်များဟိုကနောက်ပိုင်းတိတ်တေတုတ်တေတဲ့ဒီနည်းတိုင်းပြတာပဲဒီနည်းတိုင်းပြတဲ့ခါကျတော့ငင်းရနေကြအကြောင်းမရှိဘူးနော်ဟိုဟာငင်းပြဌာန်းချက်တွေမရှိခဲ့ဘူးစာအုပ်တွေမရှိခဲ့ဘူးဒါပေမဲ့ဒီနည်းတိုင်းရှိနေတယ်တော့ကျွန်တော်တို့ကဒီနည်းတွေကိုပြန်ပေါ်ထုတ်ပြီးတော့ဒီနည်းကိုဒီနည်းတိုင်းခေါ်တယ်ဒီနည်းတိုင်းပြတယ်ဆိုပြီးတော့ပြန်လည်ပေါ်ထုတ်ပြီးတော့နော်ဒါဆိုရှင်နာအာဟာရပြီးတော့နာအိန္ဒိယပစ္စည်းနာအိန္ဒိယပစ္စည်းဆိုလို့ရှိရင်ဟိုတဟတာတာတိုင်ကပြီးတော့နာအိန္ဒိယအဲဟိုသဟာတင်ကရိယာကိုနှုတ်မယ်နောက်ကပုရိဇာတာတန်ရနေပြီးတော့ပုတိန်ကိုနှုတ်မယ်နောက်ကရုပ်အိမ်ဖြုတ်မယ်ပစ္စာအိမ်ဖြုတ်မယ်ဟုတ်လားနော်အဲ့တော့ဒီလိုရနာခေသဟာတာတန်ကနှုတ်နာအာရမဏအာရမဏတန်ပြုတ်နာအဓိပတိသဟာတာတန်ကနှုတ်အာရမဏတန်ကပြုတ်နေတယ်ပြောနော်အမှုကနာအင်းဆိုတဲ့ခါကျတော့သဟာတာတန်ကနာအင်းပရိယပစ္စည်းနဲ့နှုတ်နာအင်းပရိယနာအင်းပရိယတေကုရှိပါလေနှုတ်နော်အဲ့ဒါလို့ရှင်နန္တရူပကတုဒီပစ္စာကံဟာအင်္ဂုဖြုတ်အကသဟပုရိမိတ္တကရတယ်ပစ္စာဟာရတယ်ပစ္စာအင်္ဂုဖြုတ်အဲ့ဒါရှင်သင်္ချာပဏ္ဏရတရနော်အဲ့ဒါလို့ရှင်နဇာနာနာမေကနဇာနာနာမေကမျိုးပဲရှိဦးဒီလိုတော့လို့ဒီခါကျတော့ဒီဘောကပေါင်းစုပါနော်အဲ့တော့ဒေတန်ကနှုတ်ကမှလည်းဆိုမူလကိုလည်းပဲသဟတတတိနာနော်ဒီနဲ့တခါတည်းကမနှုတ်မဲ့ခြေကကြတော့မြင်းတအောင်တိုက်လိုက်လို့ကြည့်ကြတာပေါ့ဒီနေ့ကျင်ပြမှလည်းရတာနော်တခါကျလို့ရှိရင်စပင်စီဒီပါလေဆိုတော့စပင်စီတက်ကြပါနော်စပင်စီတက်လို့ရှိရင်
စီးတက်ပြီဆိုတော့မှလှုပ်ပေးတာမဟုတ်ဘူးစီးတက်ခင်တည်းကလည်းလှုပ်ပေးလိုက်တော့မှပေါက်တတ်ပါပေါက်ပါလဲသွားတော့မှလျှောက်ဖို့နော်လှုပ်ပါစေလဲပါစေမှားပါစေမှားတော့မှလှုပ်ပါကျွန်တော်ကခုနကအဟာတာတဒုတိယထပ်မလို့ပဲပြောသွားတယ်နော်ဒီဘက်ကျွန်တော်လည်းဆောင်းလို့ဖြေတော့လည်းအမှပြင်းပြရတယ်အဲ့လိုမှားလို့ပေါ့နော်အမောလည်းခင်ပြရပါစေနော်အဲ့တော့တချို့အလေးတွေကလည်းလှုပ်ပေးရတယ်နော်အဲ့တော့ကျွန်တော်ကငါဇာနာနာမေကကိုပြန်ပြီးတွေ့ပါမယ်မူကငါခေတ္တဆိုတော့တခါတတန်တိုင်ငံနှုတ်ငါအနဆိုတော့အာရမဏတိုင်ပြုံငါအဓိပတိဆိုတော့အာရမဏတိုင်ကပြုနေတဲ့ကြောင့်မနှုတ်မရဘူးတခါတတန်တိုင်ငံကျန်နေတဲ့ကြောင့်မလို့နှုတ်အခုမူလီကငါဇာနာနာမေကဆိုတော့လည်းတခါတတန်တိုင်ငံနှုတ်အဲ့ဒါလို့ရှိရင်ငါခေတ္တနာရမဏနာအဓိပတိငါဇာနာနာမေကစတုက္ကနာဧတုပစ္စည်းဒါမူဝဒီတိငါအဓိပတိတူနော်ငါဇာနာနာမေကကမူလီထွက်လိုက်နော်အဲ့ဒါခေတုပစ္စည်းတဟဇာတာဒုတိပစ္စည်းဇာနာပစ္စည်းမေဃပစ္စည်းမတဘလုံးစုံသောတဟဇာတာပစ္စည်းဇတရရတယ်နန္တုတကတုဧပစ္စာကံဟအိပစ္စည်းမေတ္တကသုံးပစ္စည်းသင်္ချာကနာဇာနိပန္နနာတဏ္ဍမေဃပန္နနုတာပစ္စည်းနာတံပြုတ်တာနာတံပြုတ်တာဆိုလို့ရှိရင်တဟကြီးတရားတံပြုတ်တာကိုဘာနှုတ်ချလဲလို့ဆိုတော့နန်ချင်းချင်းနှုတ်လိုက်ပထမချက်ကသံယုတ်နဲ့စေတသာယပရိသန္တိကမဇာယောအတ္တောပိသောခါရပုံ၌ယုတ်ကိုဖြစ်စေတဲ့စိတ်တွေကြံနော်ဒုတိယချက်ကြတော့ခါကြတော့ခန္ဓာဘုဗ္ဗုတ်ချင်းကျေစုပြီးတော့လည်းဘုဗ္ဗုတ်ဥပါဒါယောကိုကျေစုပြီးတော့လည်းသံယုတ်ကမနှုတ်နိုင်တဲ့ကြောင့်မို့လို့ကြံတယ်တတိယချက်ခန္ဓာဝိတ္တခုတ္တခန္ဓာလည်းသံယုတ်ကမနှုတ်နိုင်တဲ့ကြောင့်ကြံတယ်ဒါမဲ့ထူးခြားချက်ကတော့တရားတွေရအောင်ပါနော်ထူးခြားချက်ကတော့ပိစုပ္ပန်မှာယုတ်ကိုယူပဲဆိုတော့သင်္ချာသုံးခြင်းနာအညမညာနဲ့ပတ်နော်အရာတရားတော့မတူဘူးနော်သင်္ချာတိယုတ်ကတတ်တယ်ခုပံပစ္စုပန်ပံပြာ၅ချက်ခုဗျာအခုဗျာဗျာဗျာနောက်ကခုဗျာဗျာအခုဗျာဗျာအဲ့ဒါလေးကဟိုဟာနေ့စီတဲမှာလဲဗာမြင်နေရမယ်ဆိုကုတလ၄ချက်မှာခုဗျာအကုတလ၄ချက်မှာအခုဗျာအော်ဗျာ၃ချက်မှာဗျာဗျာခုဗျာ၂ချက်မှာခုဗျာဗျာအခုဗျာ၂ချက်မှာအခုဗျာဗျာအဲ့လိုမြင်နေရမှာเนาะဒီအကြီးကိုအဲ့လိုနေမို့เนาะပိုင်းခြားပြင်ရင်နေနဲ့ပေါ့เนาะပိုင်းခြားပြီးမသိတဲ့နဲ့တန်းကြံ့နေလို့လည်းအသိအစင်မပြေဘူးเนาะပညာသုံးပါးပါနေပါလေเนาะအဲဒါဆိုလို့ရှင်ကုတလသုံးကုတလ၄ချက်တည်းကကုဗျာအကုတလ၄ချက်တည်းကအကုဗျာညာ၃ချက်တည်းကဗျာဗျာကုဗျာ၂ချက်ကကုဗျာဗျာအကုဗျာ၂ချက်ကအကုဗျာအဲဒါဆိုလို့ရှင်အဲ့ဒါတွေကိုဘယ်သူနဲ့ပေါင်းမလဲဒီအရာတွေဘာကြောက်ပြောတာလဲဆိုတဲ့ခါကြတော့အခုဒီအတရားကနာခေတုတဟတတကနှုတ်နာအာရမဏအာရမဏတိုင်ပြုတ်နာအဓိပတိတဟတတကနှုတ်အာရမဏတိုင်ကတော့နှုတ်ပြီးမရလို့ပြုတ်နော်အခုကနာတံပြုတ်တာတဟတတိုင်ကနှုတ်အဲ့တော့တဟတတတိုင်ကကေတုနဲ့တဟတတအဓိပတိနှုတ်တာကတင်ချာ၉ချက်လုံးကြံတယ်နော်နာတံပြုတ်တာပါနှုတ်လိုက်မယ်ဆိုရင်တင်ချာ၅ချက်ပဲအဲ့တင်ချာ၅ချက်ဒီကုဗျာအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာနောက်ကအနန္တရူပကတုက origin နဲ့ကြံအနန္တရူပကတု origin နဲ့ကြံတဲ့သူကကြတော့ပကတိတင်ချာ၉ချက်ရအပိတိတင်ချာ၉ချက်ကိုကျွန်တော်ကဘာနဲ့ပေါင်းမလဲဆိုရင်ဒီကုတလငယ်ဟိုဟာသမသာတာတိယသံယုတ္တနှုတ်ထားတဲ့၅ချက်နဲ့ပေါင်းနော်အဲ့ဒါနဲ့ပေါင်းလို့ဆိုရင်ကုဗျာအပကတုထဲမှာရှိတယ်အကုဗျာပကတုထဲမှာရှိတယ်ဗျာဗျာပကတုထဲမှာရှိတယ်ဆိုတော့ဒါမယ်ကုဗျာဗျာအကုဗျာဗျာဆိုနှစ်ချက်တူတဲ့ခါကျတော့၁၁ချက်ရနော်အဲ့ဒါနေပြီးတော့အနန္တရူပကတုပကတုပုဂေပစ္စာသံဟာအင်းအဲ့ဒါတွေရလည်းပဲထဲမှာမရှိတယ်ပကတုထဲမှာရှိတယ်နော်အဲ့ဒါကနတ်တံပြုတ်တာဆိုတော့တဟပုရိမေတ္တာမြရတော့ဟောကပစ္စာဟာပစ္စာအိမ်ဆိုတော့လည်းပဲဒီခုနကတဟသတတရားတံပြုတ်တာနှိမ့်ထားတဲ့ချိန်မှာကုဗျာဗျာအကုဗျာဗျာရှိပြီးသားဆိုတော့သင်္ချာ17ချက်နဲ့ဘူးဒီကနာဝိပယုတ်တာနာဝိပယုတ်တာဆိုရင်ပုရိမရတော့ဘူးပစ္ဆာမရတော့ဘူးပုရိပစ္ဆာမရတဲ့ကြောင့်မလို့မေတ္တကတွေလည်းမရတော့เนาะမေတ္တကတွေလည်းမရတော့အဲဆိုလိုတာကဒီမှာကတော့ကုတလတိတ်မှုလို့เนาะဘယ်တိတ်ဖြစ်ဖြစ်နာဝိပယုတ်တာဆိုရင်မေတ္တကတွေမရတော့အဲ့တော့မေတ္တကရဲ့သဘောကပစ္စုပန်တိခိုင်းမှာတည်နေတဲ့ရုပ်တင်တဲ့ဉာဏ်တွေကိုဟောရောပြီးဟောထားရောပြီးဟောထားတာအဲ့ဒါယောသူကယောယုတ်တိနဲ့နန္ဒီနဲ့ယောပြီးခေါ်တာမှမေတ္တကဖြစ်တာကိုနာဝိပယုတ်တလို့ပြောလိုက်လို့ရှိရင်ဘယ်တိတ်ဘယ်တော့မှပဲဖြစ်ဖြစ်နာဝိပယုတ်တဆိုမေတ္တကတွေမရတော့နော်အဲ့တော့ကြီးကြီးကျယ်ကျယ်လေးတောင်တိသွားပြီနော်အတ္တမန်ရဆိုလို့ရှိရင်အမှန်တိုင်းပြောရရင်ကျွန်တော်တို့
2018မှာဟိုကဘုဒ္ဓဂယာတန်တဲ့နှစ်မှာဒီပြာတွေကရိုက်ကူးရေးလုပ်ထားပြီးသားအဲ့တော့အတန်တွေမကောင်းတာရောအဲကျွန်တော်တို့မှလည်းနှိပညာထုတ်ရင်းချက်တွေရောကျွန်တော်အတန်မကောင်းတာရောရုပ်တွေလည်းမကောင်းတာရောရုပ်တွေဆိုတာပရိုဂျက်တာကိုရိုက်ထားတဲ့ခါကျတော့မထင်ရှားဘူးစတာတွေအဲ့တော့ကြောင့်မလို့ဟောဒီနှစ်မှာလည်းပဲပုတ်ကလုံးပြရာကျေးဇူးဆက်စရာတွေလည်းရှိတယ်အဲ့ကြောင့်မလို့ကျွန်တော်မှန်တယ်ပြောရလို့ရှိရင်အချိန်ကတော်တော်ဆင်းရဲနေတဲ့ကြားထဲကနေပြီးတော့ကုသိုလ်ပြုပြင်ရတာကဒီတိတက်ပြီးတော့တော့ကုသိုလ်ကုပြုပြင်ရပါတယ်ပုဂ္ဂိုလ်ပြည်တွေလည်းကျေးဇူးတင်ရမှာဖြစ်နော်ဒီလိုဆိုလို့ရှိရင်တန်လို့ဖြစ်ချင်တာဖြစ်သွားမှာနော်ဒီကျွန်တော်ကဟိုဟာသာပြရာကဒီတော့တရားလုပ်နိုင်တဲ့အချိန်တွေရှိနေရင်ကျွန်တော်နောက်ဆုတ်ပြီးပါလို့ရှိရင်နောက်လူလုပ်လို့ရတယ်လို့စားတယ်နော်ဟိုဟာမာတိကာတို့ပညာဝါဒတို့အချိန်တော့ကဟိုဆက်ဆက်ဦးဆုံးတော့ဆိုရင်မာတိကာဆိုလို့ရှိရင်ဆရာဦးရွှေနောက်နောက်ကျွန်တော်ကတော့ရန်ကုန်မန္တလေးဖန်ပတိန်ပေါ့အဲ့လိုမျိုးတွေလက်တင်နဲ့ရှင်းမှာတင်မဲ့လူရှိတယ်နောက်ကျွန်တော်တို့ကကြတော့ဖန်အမမာတိကာတင်ပြီးလို့ရှိရင်ဖန်အောင်နောက်မှမတော်မှမာတိကာတော့ပြတ်မယ်တင်တော့နောက်ကျွန်တော်နဲ့ပတ်သက်ပြီးတော့မနေရီနဲ့ဆရာတွေပို့ပြီးတော့ဘယ်သူမှလည်းမပို့ပြီးတော့အဲ့ဒါရင်သူ့မှာသူဖန်အားလူကသူ့မှာသူမာတိကာရအောင်ပညာဝါဒတင်ပြီးလို့ရှိရင်လည်းနောက်သူ့မှာသူဖန်အားလူကရအောင်ပြန်တင်တော့နော်ဘောမှမသွားတော့ကြောကြည့်ဆိုပါပိပိမသွားတော့ဒီမို့ဆိုလို့ရှိရင်ငဲ့ပြီးတော့မှဒီရလာလိမ့်မယ်ဆိုတော့နောက်ကျသူ့မှသူဖြစ်အောင်လို့အခုဆိုလို့ရှိရင်လည်းပဲဒီဟိုကဒီကတော့အများကြီးရှိပါတယ်ဒီညပါတယ်ပို့ချနိုင်တာတွေအရအများကြီးရှိပါတယ်ဆရာမကြီးတုံးမြင့်တင်မှုဆိုလို့ရှိရင်လည်းတန်ခါကျန်းလုံးတော့ဟိုကကုတို့ကိုတာပြဖို့ပါတယ်ဟိုကမှတ်တမ်းလေးပို့ချနိုင်တယ်မှတ်တမ်းမလုံးနိုင်ခဲ့တဲ့ဆရာတွေလည်းအများကြီးရှိကြပါတယ်နော်ဒါပေမဲ့မှတ်တမ်းလုပ်ထားတဲ့အခါကျတော့ဣရင်းပြေပါတော့အချိန်ကိုငဲ့ရတဲ့ကိစ္စတွေအော်သွားမှုလာမှုကိုငြိရတဲ့ကိစ္စတွေပြအများကြီးစဉ်းပြပါနော်အော်တချို့သူတို့ရှင်နောက်ပိုင်းဘောလင်းတို့ဒီပီတော်တို့ပါလို့သူတို့ရှင်ကျွန်တော်တို့လည်းမသွားနိုင်တော့တဲ့အချိန်မှာဆိုကျွန်တော်လည်းမသွားနိုင်တော့ဘူးလူနိုင်ငံလူတို့သူတို့ရှင်ကျွန်တော်ဆုံးဖြတ်ပြီးတော့လုံတော့ဘူးပေါ့နော်ဒါပေမဲ့အခုကတော့ဒီပညာရေးကအဲဟိုပါငင်းငင်းလေးနဲ့လည်းကျွန်တော်တယောက်တည်းလုပ်ပြီးလို့ရသေးတယ်ဆိုတဲ့အခါကျတော့လည်းပုဂ္ဂလပြည်နဲ့ဖြစ်နေတဲ့အခါကျတော့ကုသိုလ်ပြုခွင့်ရတယ်ပေါ့ဒီဂရီဝီပဲလုပ်ပေးပါတယ်ဒါကြရတဲ့ချုပ်ရုပ်ချက်တွေလည်းရှိနေပါလိမ့်မယ်။လူအပ်ချက်တွေနဲ့ရှိတော့မှတိခံခွင့်ရတာ။ကျွန်တော်ကတိခံနိုင်တဲ့ကုသိုလ်တွေကိုလည်းရအောင်လို့လူအပ်ချက်တွေကျွန်တော်လူအပ်ချက်တွေကလည်းအကြောင်းပြစီလေးလူပဲသဘောထားပြီပါနော်။အဲတော့သတ္တုကသတ္တုကတော့မူထဲမှာနာကေတုနာအာရမဏနာအတုတ္တိနာဝိပုဒ္ဒနာဝိပုဒ္ဒဆိုတော့ပုရိရောပစ္ဆာတို့ကဝိပုဒ္ဒကဥစ္စာတာ။ပုရိကဝိပုဒ္ဒကနေပြီးတော့သူရှိတော့ဘူးဆိုလို့ရှိရင်ပုရိကလည်းဘလို့မှသိဆောက်လို့မရတော့ပစ္စာလည်းဘလို့မတိဆောက်လို့မသူကနန္တချမ်းယုတ်တချမ်းအဲယုတ်ကနောက်ယုတ်ကရှိမှနေမယ်ဆိုရင်ပုရိသတာယုတ်ကနောက်မှနေမယ်ဆိုရင်ပစ္စာသတာအဲယုတ်ကရှိမှနေမယ်ဆိုရင်ယုတ်ကပုရိသတာဆိုယုတ်ကရှိကနန္ကနောက်ကယုတ်နဲ့များပစ္စာသတာကြတော့ယုတ်ကနောက်ကနန္ကရှိကနန္နဲ့ယုတ်နော်အဲ့ဒါကိုဝိပုဒ္ဒမလုံးနဲ့ဆိုတဲ့အခါကျတော့နန္နဲ့ယုတ်မလုံးနဲ့ဆိုတော့သူဘာမှလုံးလို့မရဘူးနော်အမှုတော်ကမေတ္တကတွေကလည်းယုတ်တဲ့နန္ဒီယုတ်တဲ့နန္ဒီကဟိုကဥပအခိုင်မှာပစ္စုပန်ကာလမှာသူကကျင့်ကြည့်နေတာအဲ့ဒါတွေကိုဟိုဝိပုဒ္ဒမလုံနဲ့ယုံနဲ့နံမလုံနဲ့ယောမခေါ်နဲ့လို့ပြောလို့ရှိရင်မေတ္တကတွေရယ်ယောခေါ်လို့မရဘူးဒိဋ္ဌကဆိုတာယုံနဲ့နံကိုယောခေါ်နေတာပစ္စုပန်ကာလမှာကာလတူမှာယောခေါ်နေတာယောခေါ်နေတဲ့တဲ့ကြောင့်မလို့မရတော့နော်အခုလို့ရှိရင်ဟိုတဟဝိကူကကြတော့ဘယ်တရားတက်နှုတ်ပြီးအောင်မတင်မူလူတဟခွေကူကြတော့ဟိုတဟတတတရားနှုတ်ပြီးအောင်ဟိုလူရင်းပြောကျင်တာကကာကေတုပစ္စည်းတဟတတတကြည့်နှုတ်လို့တဟတတကသင်္ကပ္ပုံးကြရနော်ဒါမဲ့ဘာနှုတ်ပြီလဲတဟဝိနှုတ်ဘူးနော်ခုနကငါအညာမညာနှုတ်တော့သင်္ချာ၅ချက်ကျန်နေခဲ့တယ်ငါတန်တုဒ္ဒနှုတ်တော့သင်္ချာ၅ချက်ကျန်နေခဲ့တယ်နော်ငါဝိပါကနှုတ်တော့သင်္ချာ၉ချက်လုံးကျန်တယ်အဲ့တော့ဇက်ဇက်တရားရှိသေးတာဟုတ်ကုသိုလ်ဇက်အကုသိုလ်ဇက်အပြာကတဇက်တွေရှိသေးတဲ့တကြောင်မလို့ဝိပါကနှုတ်လဲကရိယာကအပြာကတဇက်ရှိနေတဲ့တကြောင်မလို့အဲဇက်သဘောတရားအရာဝိပါကနှုတ်လဲသင်္ချာ၉ချက်ကျန်နော်နောက်ကခုနကငါတံပြူတာငါအညာမညာနှုတ်လိုက်တဲ့ခါကျတော့ပြစ်ထုတ်ပုံမှာယုတ်ညာသွားတယ်ပေါ့နော်ယုတ်ညာပြီးတော့တင်ချာကပံပြား၅ချက်ငါတံပြူတာလည်းပံပြား၅ချက်ကျန်နေခဲ့တယ်သူနာဝိပြုတ်တာနှုတ်ကြည့်နော်နာဝိပြုတ်တာကအခကြီးရဲ့အချင်းချင်းဟာလည်းကောင်းချင်းချင်းနာမည်ကန္တာစိတ်သက်သာယုပရိသတ်ဏီကမတဝါတတ်တော်လုံးစုံသောပုတိပရိသတ်ဏီနာမည်ကန္တာလေးပါးကိုနာဝိပြုတ်တာကဘာလို့လဲဆိုပြစ်ထုတ်ပုံမှာယုတ်တွေထုတ်ချလိုက်ယုတ်တွေထုတ်ချလိုက်မယ်ဆိုတဲ့ခါကျတော့ဗာကျန်လို့ဆိုအချင်းချင်းဟာတတ်တော်ပြုသောကန္တာပရိသတ်ဏီနာမည်ကန္တာအဲ့အဲ့ဒါဆိုရင်ကုကုအကုအကုပြပြရရနော်ဟောဒုတိယအချက်ကဘုဘုတ်ချင်းကျေစုပြုတာရဲ့ဘုဂဘုကနေဥပဒါယုကိုကျေစုပြုတာတဲ့အချက်အဲ့ဒါဝိပုဒ္ဒကငါနဲ့မဆိုင်ဘူးငါမကြည့်တွေ့ဘူးဆိုတော့
ရုပ်ရုပ်ချင်းကျေစုပြုနေတာဝိပုဒ္ဒလည်းမဟုတ်တဲ့ကြောင့်မလို့ငါတတ်နှုတ်ပြီနော်။တတိယချက်ကအချင်းချင်းအတက်တော်ပြင်သောကတာပရိသန်နေနံခန္ဓာနဲ့ခပြဝုစု။သူကခန္ဓာဝုစုခန္ဓာဝုစုဆိုနာနဲ့ယုတ်ဝုစုခန္ဓာနဲ့၃နဲ့နာ။အဲအဲ့ဒါဆိုရင်တော့ငါကိစ္စငါကိစ္စဆိုရင်တော့ငါဝိပုဒ္ဒဆိုအဲ့ဒါဖြစ်ပြီ။အဲ့ဒါဖြစ်ပြီလို့ပြောတယ်။အဲ့တော့ဘာကြောင့်လဲဆိုတဲ့ခါကျတော့ခုနနန္နချင်းကျေစုပြုတာကုကုအကုအကုပြပြ။ဝိရုပ်ချင်းကျေစုပြုတဲ့ဒုတိယအချက်ကပြပြ။အဲ့ဒါဆိုလို့ရှိရင်သထသတတရားနဲ့နာဝိတုဒ္ဒနှုတ်ပြီးလို့ရှင်ဗာကျန်မယ်ကုကုအကုအကုပြန်ပြအဲ့ဒါလေးကိုတိုင်နာနော်ဒီသထသတတိုင်မှာပါရှိတယ်ကုကုသထသတတိုင်မှာအိမ်ရောလို့သင်္ချာကိုကျဲလို့ပြောအောင်လို့များလို့ဗာပဲကျန်လို့မြင်သထဝိတုဒ္ဒနှုတ်ကြောင့်မဟုတ်ကုကုအကုအကုပြန်ပြနော်နောက်တန်ပြုတ္တကိုငါညာမြာငါတန်ပြုတ္တကိုနှုတ်ကဗာကျန်ဒီကဲ့ဒီပံပြ၅ချက်ပံပြ၅ချက်ဆိုတာကုပြအကုပြပြပြကုပြပြအကုပြပြကုသလလူချက်တွေကကုပြအကုသလလူချက်တွေကကုအကုပြညာ၃ချက်တွေကပြပြကုပြနှစ်ချက်တွေကကုပြပြအကုပြနှစ်ချက်တွေကအကုပြပြအခုနာဝိပုဒ္ဒကြတဲ့ခါကျတော့ပါလေပထမအချက်ကရုပ်ကိုဖျက်ချတဲ့ကြောင့်မလို့အချင်းချင်းအတက်တော်ဆိုတော့ကုအကုအကုပြပြဒုတိယအချက်ကနဲ့ဟာရုပ်ရုပ်ချင်းကျေစုပြနေတာကိုဝိပုဒ္ဒကမနှုတ်ဘူးကြံနေခဲ့တယ်ပြပြတတိယအချက်ကဝိပုဒ္ဒနှုတ်လိုက်တာပုံသွားတယ်အဲ့ဒါကြောင့်မလို့သဟာတတရားဝိပုဒ္ဒနည်းဖြင့်ကုကုအကုအကုပြပြအဲနောက်ကတရားပြန်တက်တော့မယ်နော်။နာကေတုသဟာတတရားနှုတ်မယ်နာအာရမဏဒုနာတိုင်ပြုတ်မယ်နာအဓိပတိအာရမဏတိုင်တရားနှုတ်ကြမရှိတဲ့ကြောင့်မလို့သဟာတတရားနှုတ်မယ်မူလီသိမ်းမယ်နာဝိပုဒ္ဒနာဝိပုဒ္ဒဆိုသဟာတတရားနှုတ်မယ်သင်္ချာပမေချက်ရပြီတဲ့ကုကုအကုအကုပြပြအဲရတဲ့တရားကအငန်တုပ္ပတုအဲ့ဒီမှာကုကုအကုရာပြဝင်သင်္ချာပဲရှိတယ်တကယ်လို့သင်္ချာပဲရှိတယ်နော်ဥရေပစ္ဆာကဘာဖြစ်လဲနာဝိပြုတ်တာသူတို့ပြုတ်ပြီးတုံ့နှစ်ပြီးကံဟာအိမ်ကံဟာအိမ်ကလည်းဘယ်ထဲမှာပဲရှိနေသေးတယ်ပြပြကံကကုပြအကုပြအဲ့ဒီထဲမှာပဲရှိနေတယ်ဟုတ်ကဲ့ကုပြအကုပြအဲ့ဒါဟာအိမ်ကယုတ်ခါယုတ်အိမ်ပြပြအဲ့ဒါလည်းပြပြလည်းကတူကိုကျက်တယ်မှာပဲရှိနေတယ်နော်နောက်ကနာဝိပုဒ္ဒဆိုတော့ကုဒီဝိပုဒ္ဒနဲ့ဟုတ်တယ်နဲ့နာဝိပုဒ္ဒဆိုတော့ဣတကသုံးချက်လုံးမရတော့ဘူးမရတော့တဲ့တကြောင့်မလို့ဒါဖြစ်မယ်တကတူတင်ချာကိုကျက်တိုင်းပဲရဇာကိုကျက်တိုင်းပဲအဲ့လိုလေပြီးပြီဆိုလို့ရှိရင်တင်လို့ဇာကိုကျက်နဲ့နာဝိပုဒ္ဒကကျွန်တော်တို့ငေါင်းလေးခါလောက်တွေ့ရအောင်အဲ့လောက်ကျွန်တော်ပြဲလောက်ပြလိုက်နော်အဲနာဝိပုဒ္ဒပြီးတော့နဲ့ငေါင်းနော်အချစ်နော်အချစ်နော်အချစ်ဆိုလို့ရှိရင်နော်အချစ်နော်အဘိက္ခတာတကယ်ပြောကြတာပေါ့နော်နော်အချစ်နော်အဘိက္ခတာဆိုလို့ရှိရင်အရမဏတိုင်ကအပုတွေနှုတ်ပေးရမယ်သဟာတတတိုင်ပြုတ်မယ်ဉာဏ်တုပကတိရမယ်ဥပေပစ္စာပြုတ်မယ်ကံရမယ်ဟာဤတကတွေကိုပြုတ်မယ်အဲအဲ့ဒါဆိုလို့ရှိရင်ဒီမှာကအရမဏဘုံထဲမှာငါအရမဏဆိုတော့အရမဏတိုင်ပြုတ်ပြီးတော့မရတော့ဘူးနော်အဲ့ဒါကနော်အတိနောအဘိက္ခာကြတဲ့ခါကျတော့သဟာတတတိုင်ပြုတ်တယ်မရဘူးနော်အနန္တရူပကတိသင်္ချာကိုကျေဥဒေပစ္စာပြုတ်တယ်တန်ဥပ္ပယအကုပ္ပယပကတိဘယ်မှာရှိတယ်ဟာဒီကတွေကိုပြုတ်ပြီးပြုတ်ပြီးသင်္ချာကိုကျက်နော်အဲ့ဒါဆိုရင်နာရှိပုပ္ပစီယနာအရမဏစီယနာစီယနောအဝိတိနောဝါအဲ့ဒါဆိုလို့ရှိရင်ကျွန်တော်စတုတ္တပြုတာပြီကပြုပြင်ဆက်ကပြင်ဆက်ကကြတော့ဘယ်လိုဝင်လဲဆိုတော့ပြင်ဆက်ကဆိုတော့ဒီထဲမှာဘယ်နှခုထည့်ထားမလဲ၄ခုထည့်ထားဒီတစ်ခုနဲ့ဆိုလို့ရှိရင်ပင်စကားဖြစ်တယ်နော်အဲ့ဒီထဲမှာနာခေတုနာအာရမဏနာအဓိပတိကဟိုကြောင်းနေတာဆိုလို့ဘာလေးပဲရှိသေးတယ်ကြောင်းနေတာဆိုလို့နာဥပ္ပန္နိတ္တယကိုမူလို့ရှိရင်သင်္ချာတေတသပဲကြောင်းနေသေးတယ်နော်အဲတုတ်တသင်္ချာအတိုင်းဒုက္ခအတိုင်းပဲရှိနေသေးတယ်နော်အဲ့တော့ဆက်ပြန်ပြောမယ်နာခေတုသဟတတတိုင်းနေရာနှုတ်ပဲနာအာရမဏပကတုတိုင်းရှိနေသေးတယ်သင်္ချာမပြောင်းဘူးနာအဓိပတိနာဒီပတိဆိုလို့ရှိရင်အာရမဏတန်ရှင်းအာရမဏတရားနှုတ်မယ်သဟတတရားနှုတ်မယ်သင်္ချာမပြောတဲ့စီနာအနန္တရာကလည်းအနန္တရာတန်နှုတ်လည်းပဲတကယ်တူသင်္ချာ၉ချက်ရှိနေဖို့အရေးကြီးတာနော်အဲ့တော့အနန္တရာမူရဲ့ကိုပြလိုက်ပြီးရင်အနန္တရာမျိုးပြုတ်ပြီအနန္တရာမျိုးပြုတ်လို့ရှိရင်ဒီမှာထုထတာတွေကပကတူလေးမှာအနန္တရာကမ္မလေးပြုတ်နှုတ်ကြည့်တာအဲ့ဒါလေးပဲထုချာနော်သင်္ချာကတော့ပြုတ်လို့ရှိသေးဘူးအာရမဏပြုတ်ထားပြီးသားဖြစ်ကြောင်းမူလို့ပကတူနာဥပ္ပန္နိတ္တပကတူပြင်းလို့ရှင်တော့တင်ချာတေဒါတာတော့ဖြစ်ဦး။ကျန်တဲ့တင်ချာတွေကတော့ဒီတိုင်းနေရ။နော်
အဲ့ဒါလို့ရှိရင်ဟောနာအရမ်သာမူတဲ့အတွက်ကြောင့်အရမ်နာမျိုးဥပမျိုးဥမျိုးဟောပြသွားကျန်နာကတော့ကျန်မှုများကိုလည်းဆိုရမယ်။အပင်စကနာအနန္တမူနာတဲ့တကမှုသင်္ချာမတူးပါဘူးတဲ့။သင်္ချာမတူးဆိုပေမဲ့မူလရကြတော့ဟိုတုဒ္ဒနဲ့ပြန်ရှင်ရင်ဒုက္ခနဲ့ပြန်ရှင်ရင်တိကသတုဒ္ဒနဲ့ပြန်ရှင်ရင်အတိကဒုက္ခတိုင်းလို့ရှိနေတယ်လို့နော်။ဒုက္ခဆိုတာကအရမဏမူဝင်သွားတာကိုနော်။နော်။သူဒုက္ခမှာမဟုတ်တိကကြတော့အရမဏမူဝင်တိကနေစပြီးတော့ပါပြတာလေတိကနေစပြီးတော့ဒီထဲမှာအာရမဏဝင်သွားတယ်ဆိုလို့ရှိရင်တက္ကနဥပနိတ္တယပြုတ်တဲ့အချိန်မှာဥပနိတ္တယကတင်ချာဥပနိတ္တယပြုတ်တဲ့အချိန်မှာတင်ချာကခုပြာအခုပြာပြုတ်တဲ့ကြောင့်မို့လို့တေဒါတနော်နောက်ဥပနိတ္တိတေဒါတဖြစ်ပါနော်အဲအဲ့ဒါလေးပဲဥပ္ပါဝင်နည်းနဲ့ပင်စကပါဠိတော်သာမဏေ139စတုကနီးဘူးဟာရဲ့နော်အနန္တရသမန္တရမကမ္မရှိမယ်တက္ကသူပနိတ္တယတဲ့မှာလည်းအနန္တရကမ္မရှိပါတယ်အနန္တငယ်နနထယနနကနဲ့အနန္တကမ္မအမြဲကြည်ပေးရနေတဲ့ဟောအနန္တရရတယ်အနန္တရရတယ်ဆိုလို့ရှိရင်အမှုဆိုအနန္တရရတယ်ဆိုတာအနန္တရပြုတ်ခဲ့တယ်ဆိုလို့ရှိရင်လို့ပြောလို့ရနော်အနန္တရပြုတ်ခဲ့တယ်ဆိုလို့ရှိရင်ပကတိထဲမှာအနန္တကမ္မလေးကိုအမြဲကြည်ပေးရကေတုတဟတတာတိပတိကိုတော့အမြဲတမ်းတဟတတာတရားမှုပြီးနော်အဲဒါရှင်အဲဒါအကျိုးပြောလိုက်တာနော်ဟောပစ္စည်းကနပစ္စည်းမဟုတ်မူဟာနာကေတုနာအရမဏနာအတ္တိနာအနန္တရာနာအနန္တရာနော်နာအနန္တရာဆိုရင်နာကေတုဆိုတော့သဟာတတတိယမဟုတ်နာအရမဏဆိုတော့အရမဏပုအရမဏတိုင်ပြုတ်နာအတ္တိဆိုတော့အရမဏတိုင်ပြုတ်ဆိုတော့အာတိတော်နှုတ်ကမရတော့ဘူးသဟာတိကိုမဟုတ်နာအနန္တရာဆိုတော့အနန္တရာတိုင်ပြုတ်နော်အနန္တရာတိုင်ပြုတ်တာဒီတိုင်းဒီတိုင်းတုတ်တာမဟုတ်ကတုထဲမှာတော့မှအနန္တရာကမ္မလူတောင်နှုတ်ပြီးလာတယ်နော်အဲ့ဒါဖြစ်သွားပြီနော်အဲ့ပကတိကျမှာအနန္တကမ္မနှုတ်ပြီးတော့တင်ချလေးရတော့မရောဘူးနော်တင်ချလေးရတော့မရောဘူးအဲ့တော့တင်ချကဘာလို့ကျန်မလဲဆိုပုရိပစ္စာကံဟာအိမိတ္တကသုံးပစ္စည်းပဏာတတင်ချပဏာတရတင်ချပဏာတရသေးတယ်ဆိုတာအများစုရသေးတော့ကိုတင်ချလို့သမုတ်တာနော်ဒီလိုပါလို့ဟိုနင်းမောသုဒ္ဓတင်ချတဲ့ကဒုက္ခတွေကနာဝေပြုတ်ပြီးနောဝနောအတ္တိယနောဝနောအတ္တိနောဝကတော့နောဝပဲရနေတာတော့နော်နောက်နောက်နောက်ပုရိသတိတိဒတလည်းငုံတရားတိဒတပဲရတယ်နော်ဒါပေမဲ့သင်္ချာနှစ်ပါးဆိုတာအများစုရတဲ့သင်္ချာကိုသမုတ်လိုက်တယ်အဲဒါနာကေတုနာဒမနာနာဒီနာအနုဒရာနာတမန္တရာပင်စကနာအရမဏတန်ပြုတ်နေတယ်သဟဇတတန်ကကေတုပစ္စည်းသဟဇတပစ္စည်းနာတပါလို့သဟဇတပစ္စည်းအနန္တရူပတန်ပြုတ်နေတယ်အပကတုတပကတုတိုင်လို့မသိမယ်ကျင်အနန္တကမ္မမတပကတုကနိပြပစ္စည်းငါတို့တရားရသည်ပကတုကနိပြပစ္စည်းတော့သင်္ချာကိုကြက်ရပါနော်အပုဘေပစ္စာကံဟာအိပစ္စည်းအရာကဘယ်ထဲမှာရှိနေလဲအဲသင်္ချာကိုကြက်ရသွားပြီဆိုတော့ဥမသဟဇာတကလည်းသင်္ချာကိုကြက်ရတာတည်တာပဲနော်သဟဇာတကလည်းသင်္ချာကိုကြက်ရတာတည်တာအဲအဲ့နေပြီးတော့အနန္တအနန္တပတိုင်ထုတ်တယ်ပကတုပတိုင်ကိုအနန္တကမ္မမတပပကတုပနိပြပစ္စည်းသင်္ချာကိုကြက်အဲ့ဒါအရမဏတမရှိပဲသူနဲ့သာသတ္တမရှိတဲ့တင်ချာသာသတ္တမရှိပဲအရမဏမရှိတဲ့တင်ချာတွေပြန်ပေါင်းဆက်တာနော်နောက်နာခေတုနာရမနောက်တော့တရားရပါရမလဲဆိုရင်ပုရိသစ္စာကံဟာအိပစ္စည်းမိတ္တကသုံးပစ္စည်းယတင်ချာရမှုတွေကသိပ္ပတနာရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တင်ချာစံလာပုတ္တနာရှိတဲ့သူကကြတော့ပုံသေးမရတဲ့တင်ချာတွေဘုံကပြုတ်သွားပြီးဆယ်မရတဲ့တင်ချာမျိုးတွေပေါ့နော်ဥပမာပစ္စာသာသတ္တလုံးကဘုရားကိုဝင်သွားပြီဆိုလို့ရှိရင်ပစ္စာဟာပစ္စာအင်းများလို့ရှိရင်ဘယ်တင်ချာမရတော့ဘူးလေဥပြပြအခုပြပြမရတော့ဘူးသဟာတာတုတ်သွားပြီဆိုလို့ရှိရင်သဟာပုရိမေတ္တကလည်းမရတော့ဘူးသဟာပုရိမေတ္တကလည်းမရတော့ဘူးဆိုလို့ရှိရင်သဟာပုရိမေတ္တကဥပြကုအခုပြအခုဒါကညမညမူတည်တို့နောက်ကနာတံပြုတ်တမူနာအညမညမူတည်နာတံပြုတ်တမူတည်နာဝိပုတ်တမူတည်တို့ရဲ့မေတ္တကဒီပုံတို့နော်ငါအညာမညာနာတန်တုတ္တမူတူဖြင့်တဟပုတ္တကပြုတ်တယ်ဆိုရင်ခုပြအခုအခုသာအခုသာမြားတဲ့ဘူးနော်အဲဒါဖြင့်အခုဒီခြာကကြတော့အဲအနာကေတုပစ္စည်းနာကေတုပစ္စည်းတဟတတတိုင်ကနာကေတုညာကေတုပစ္စည်းတဟတတတိစီမတဘာအလုံးစုံတဟတတပစ္စည်းနဲ့တတိုင်ပြုတ်နေတယ်တကယ်ဒီဘတိုင်ကိုအနန္တကမ္မမတဘာပစ္စည်းပါရပစ္စည်းအကပုရိပစ္ဆာရမယ်၊ကံရမယ်၊ဖာရမယ်၊သင်ရမယ်၊ဣဒ္ဓကတိအကုန်လုံးရမယ်။အဲဒါတေချာပဏာရတ္တနော်။အဲဒီချင်းသူအဟာတာတော်မူပြီးဒီကုဏလူကိုတောတန်ကြလိုက်ပြီးသူကပြင်းလို့ဆောက်နော်။အ
တဟတာတာတင်ပြီတဟတာတာတင်ပြီဆိုလို့ရှိရင်လူခေကနာခေတူနာအတိတူနှုတ်ဆရာရှိတော့နော်အဲ့တော့နာအရမဏလည်းနာအရမဏနာနာတဟတာတာဆိုလို့ရှိရင်အတိပတိကအရမဏတိုင်မှာလည်းနှုတ်လို့မရတော့ဘူးတဟတာတာတိုင်မှာလည်းနှုတ်လို့မရဘူးနော်အဲ့ဒါဆိုလို့ရှိရင်နောက်ကမူထဲမှာကနာအနန္တရာတို့အနန္တရာတိုင်မှာပြုတ်နေပြီအနန္တရာတိုင်ပြုတ်တဟတာတာတိုင်ပြုတ်အနန္တရာတိုင်ပြုတ်စုမြင်တောင်းတာလည်းမသိဘူးနော်အဲ့တော့အနန္တရာတိုင်ပြုတ်ပြီဆိုလို့ရှိရင်တက္ကတိတိုင်ကိုပါဠိပြန်ရမယ်အနန္တရာကမ္မမတဘာနော်ဇာ၉ချက်တူရတယ်နော်ပုဂေပစ္စာကံဟာအိမ်ပုဂေပစ္စာကံဟာအိမ်ကလည်းဘယ်ထဲမှာပဲရှိနေတော့ပက္ကတုထဲမှာပဲရှိနေတော့အခုချိန်တည်းကတင်ချာပက္ကတုတင်ချာ၉ချက်ပဲရတယ်နော်နောက်တစ်ခါနတဟဇတာဆိုတော့တဟပုတိမေတ္တကလည်းပြုတ်တင်ချာ၉ချက်အဲ့ပစ္စာဟာပစ္စာအိမ်ရပြီဆိုလို့ရှိရင်ကုဗျာဗျာအကုဗျာဗျာနော်အဲဒီမှာကုဗျာနှစ်ချက်အကုဗျာနှစ်ချက်မှာတဟပုတိမေတ္တကရလို့ရှိရင်ရှေ့တင်ချာကုဗျာကုအကုဗျာအကုနော်အဲ့ဒါပစ္စာဟာပစ္စာအိမ်ရလို့ရှိရင်နောက်တင်ချာကုဗျာဗျာအကုဗျာဗျာနော်ကုဗျာကျတော့ဒီပက္ကတုရတယ်ကုရေပစ္စာကံဟာအိမ်ရလို့ရှိရင်လည်းပက္ကတုဝင်လို့တင်ချာ၉ချက်အဲ့တင်ချာတဲ့မှာပစ္စာဟာပစ္စာအိမ်ပေါင်းမယ်ကုဗျာဗျာအကုဗျာဗျာသူကကုဗျာဗျာအကုဗျာဗျာမေတ္တကတင်ချာလေးပေါ်တယ်နော်အဲ့တက္ကတင်ချာတွေကပက္ကတုထဲမှာမရှိတဲ့အကြောင်းမျိုးထပ်ပေါင်းပြီးတော့17ချက်နော်အဲ့နာတ္ထဇာတိဧကဒတ္တကပုဒ္ဒတင်ချာတွေကလေဧကဒတ္တအခုနာတ္ထဇာတဖြစ်တာလို့ရှင်လည်းဒီပင်စကားအထိတဲ့ဧကဒတ္တနော်နာတ္ထဇာတနာညမညနာညမညလေဧကဒတ္တနော်အဲ့တော့ဥမာသူဓမ္မမိတ်ဆွေများအခုဒုက္ခအနေစပြောဒုက္ခအနေစပြောနောက်ကဘယ်အချိန်ထိပြောမလဲသူပြောလို့ရသည်ပြောလို့ရတဲ့အချိန်ထိဆိုတာဒီနာအညာမညကိုမူလီမတွေ့မချင်းသေးသူကပြောမှာပေါ့နော်နာအညာမညကိုမူလီမတွေ့ချင်းသူကဧကဒတ္တပဲရမှာအဲ့ဒါပုံစံပါနော်အဲအဲ့ဒါဆိုလို့ရှိရင်အဲနာတဟဇာတိဧကဒတ္တနာအညာမညဧကဒတ္တနာနိတိဧကဒတ္တနာနိတိလည်းသူ့ကိုမူလီတွေ့မချင်းကဒါနေလားနေတယ်ဆိုလို့ရှိရင်လည်းပဲသူကဧကဒတ္တပဲရဧကဒတ္တပဲရအဲ့ဒါမျိုးအဲ့ဒါနာဝေပြုတ်တာယူကြဆိုတာနော်နာဝေပြုတ်တာနာဝေပြုတ်တာကမူသေးကိုထည့်ဖို့တော်တော်ဝေးသေးတယ်နော်အဲ့ဒါတော့ပြုရှင်ကအချိန်ကတော်တော်လေးရတယ်နော်နာဝေပြုတ်တာမူသေးမဝင်မချင်းကသူဝေပြုတ်တာကိုးတဲ့ကြော်မင်းရအောင်နော်အတိနောအဝိကတကလည်းမူသေးမဝင်မချင်းကိုးတဲ့ကြော်မင်းရအောင်ဒီဖတ်တာနည်းဟုတ်ကဲ့ငါအညာမညာကိုးတဲ့17တဲ့ကြော်မင်းရအောင်ပြီးနေပြီတော့ခံကြတာပေါ့နော်အဲ့တော့နာအညာမညာနာအညာမညာဆိုလို့ရှိရင်ဘယ်တန်ပြုတ်လဲတဟပုတိမေတ္တကနော်အဲ့တော့တဟဇာတာတွေကနာကေတဟဇာတာနုနာအရမဏအရမဏတန်ပြုတ်နော်နာအတိပတိအရမဏတန်ပြုတ်နေတဲ့အခါကျတော့တဟဇာတာတန်ကြီးကနှုတ်နာအနန္တရာအနန္တရာတန်ပြုတ်ဒုတိယနာအညာမညာဆိုတဲ့အခါကျတော့တဟဇာတာတန်ကြီးကနှုတ်နော်အဲ့တော့တဟဇာတာတွေကနေပြီးတော့အညာမညာနှုတ်လို့ရှိရင်သင်္ချာဘယ်နှချက်ရမလဲပံပြာငါးချက်ကုဗျာအကုဗျာဗျာပြာကုဗျာဆိုတာကကုသလ၄ချက်တွေကကုဗျာအကုဗျာဆိုတာအကုသလ၄ချက်တွေကအကုဗျာနော်ဗျာဗျာဆိုတာကဗျာ၃ချက်တွေကဗျာကုဗျာဗျာဆိုတာကကုဗျာ၂ချက်တွေကကုဗျာဗျာအကုဗျာဗျာအဲ၅ချက်ရတာပြီဒါဗာ၅ချက်လို့ဆိုတဟဇာတုတန်ခါနေပြီးတော့မှကေတုရဲ့အကြည့်ကြည့်ရဲ့အညာတိုင်ဆိုတာနော်အဲချက်ကိုကင်သားမယ်နောက်ကအနမရတိုင်ပြုတ်ပြီးတကတူပတိုင်ရပြီးအဲ့တော့ခုန၅ချက်နဲ့ပြန်ပေါ့ဒီနာ၅ချက်နဲ့ပြန်ပေါင်းလို့ရှိရင်ကုဗျာပြအကုဗျာအကုဗျာပြာပြာကဒီချက်တည်းမှာရှိတယ်ကြောင့်မလို့တခြားမတူဘူးเนาะတခြားတူတဲ့တခြားဖြစ်နေတယ်ဒါကကုဗျာပြာအကုဗျာပြာကတော့တခြားတိုးတယ်เนาะတခြားတိုးတယ်ဆိုတော့17ချက်ရတယ်เนาะကုရေပစ္စာကံဟာအိမ်ကလည်းဒီထဲမှာပဲရှိတယ်ပက္ကတိထဲမှာပဲရှိတယ်ပက္ကတိထဲမှာရှိတယ်ပက္ကတိကတခြား9ချက်ရနေတယ်ဒီအနန္တကမ္မမတ္တမသာမီတ္တပစ္စည်းတွေတခြား9ချက်ရတယ်အပစ္စာဟာပစ္စာအင်္ဂါလေခုနကနာအညမညအထဲမှာရှိနေတဲ့ကြောင့်မလို့သင်္ချာက17ချက်ပဲနော်အဲဒီနာနိတရားနာနိတရားကလည်းအများဆုံးပြန်မှပြန်ရမယ်17တက်ပုံမရဘူး17တက်မရဘူးနာနိတရားဆိုလို့ရှိရင်ပုရိသတာတိုင်ပြုတ်နော်တဟဇတာတိုင်ပြုတ်ပြီနောက်ကအာသာပုရိမိတကလည်းမရတော့နော်အဲ့တော့အချိန်နေရနာနိတရားဆိုတဲ့အခါကျတော့တဟဇာတာတိုင်ကိုဖြုတ်တာပုရိဇာတာတိုင်ကိုဖြုတ်တာတဟပုရိမိတ္တကိုဖြုတ်တာအကျန်နာကိုမူတန်းအကုန်လုံးစဉ်းစားမယ်။နောက်နာခေတုတဟဇာတာတိုင်ကဖြုတ်တာတော့နှုတ်ဆရာမရှိဘူး။နာအရမဏအရမဏတိုင်ဖြုတ်ပြီးနာအဓိပတိအရမဏတည်းကလည်းနှုတ်ဆရာမရှိတော့ဘူးပြုတ်နေတယ်တဟဇာတာတည်းကလည်းနှုတ်ဆရာမရှိဘူးပြုတ်နေတယ်။နာအနန္တရာအနန္တရာတိုင်ဖြုတ်အနန္တရာတိုင်ဖြုတ်ပြီးပကတုပတိုင်ကိုပြုတ်ပြင်ပေးမယ်။အနန္တရာကမ္မမတ္တပ္ပဏိတ္တပစ္စည်းတင်ချကုန်ကြရပြီ။ပုရိသတာတိုင်ကပြုတ်နေတယ်
ပစ္စာကံဟအင်္ဂါလည်းဒီကုချက်ထဲမှာပဲရှိတယ်အကတဟပုဒီပစ္စာဟာပစ္စာအင်ပေါင်းလိုက်လို့ရှင်တင်ချာလေးအစ်စ်လေးပြူလာတဲ့ဒီကြောင့်မလို့ဧကဒတာနော်အကျေငါပင်စကဥပနိတ္တမူဒီပင်နဥပနိတ္တကအာရမဏလည်းပြုတ်နေတယ်ဥပနိတ္တလည်းပြုတ်ပြီးဆိုလို့ရှင်တင်ချာကထိကြတယ်ဘယ်တင်ချာကတော့မရတော့ဘူးလေဥပြဥအကုအကုပြုတော့မရတော့နော်ဥအကုအကုပြုတော့မရဘူးဒါကျင်တော့ရပေါ့ထိကြတာကတော့ဥအကုအကုပြုမရတော့နော်အဲ့ဒီလိုရှိရင်ဘာမှမဟုတ်သေးနဲ့ငါကိတ္တဖတာတာကမဟုတ်ငါအရမဏအရမဏတိုင်ပြုငါအဓိပတိအရမဏတိုင်ရှိတော်တိကြောင့်သဟာတာတာတိုင်ကတာနှုတ်ထားတော့ငါအနန္တရာအနန္တရာတိုင်နှုတ်အဲ့ဒါကမူပဲရှိတယ်နော်အဲ့ဒါဒုတိယငါဥပနိတ္တယဆိုတော့ပကတိပတိုင်မှာဖြုတ်ဒီရင်တော့ငါအနန္တရာဆိုတဲ့ခါကျတော့အနန္တရာလေးနှုတ်အနန္တရာတိုင်ပြုပြီးပကတိကိုအနန္တရာကမ္မပတ္တာလို့ပြင်ထားတာနော်ဒုတိယငါဥပနိတ္တယဆိုဥပနိတ္တယတိုင်မှာဖြုတ်အဲ့ဒါတင်ချာဘယ်နဲ့ချက်ရသည်လဲကိုးချက်ရတယ်နော်ကိုးချက်ကပါလေသဟာတာတိုင်မှာကေတုစီသဟာတာတာပုစီမတဘာလူသဟာတာတာပုစီတင်ချာကိုးချက်ပုရိယပုဗျာအကုဗျာဗျာဗျာဒီကိုးချက်တယ်နော်နော်ကိုးချက်တယ်အပုပုရိယဗျာဗျာဗျာကုဗျာအကုရုပ်ရှိမှာနော်ရုပ်ရှိမှာနေတဲ့ခါကျတော့ဗျာဗျာကတော့ဝင်ဒါကဗျာကုကဒီသဟာတာတာမှာမရှိဘူးရာအကူကသဟာတာတမှာရှိဘူးနော်သဟာတာတကရာဘက်တန်ကြလို့ရှိရင်ပံပြာဘက်မှာနော်ပံပြာဘက်မှာနော်ရာတွင်ပံဘက်မှာရာပြာတကူကလွယ်လို့နော်အဲ့တော့ဥရီရဲ့ရာပြာကသဟာတာတက်မှုနေဥရီရဲ့ဗျာကူဗျာအကူကသဟာတာတက်မှုနဲ့တခြားမလို့ဆက်တချက်ပစ္စာရဲ့တင်ချာကတော့အကုန်လုံးသဟာတာတက်မှုအစူကြီးအောင်ပစ္စာရဲ့တင်ချာကကုဗျာအကူဗျာဗျာဗျာသဟာတာတက်မှုရှိတယ်နော်အဲ့ကကံကကုဗျာအကုဗျာသဟာတာတည်းမှာရှိတယ်ရုပ်ဟာရုပ်အင်ကဗျာဗျာသဟာတာတည်းမှာရှိတယ်အဲ့တော့သဟာတာနဲ့ပြည်နဲ့ပေါင်းရတဲ့တင်္ချာ17ချက်ရှိတယ်နော်တင်္ချာ17ချက်သဟာပုတ္တိမေတ္တကသဟာပုတ္တိမေတ္တကကြတော့ကုဗျာဗျာကုဗျာကုအကုဗျာအကုအဲ့ဒါကဘုရားကသဟာတာတည်းမှာမရှိဘူးဒါကြောင့်မလို့ထပ်သွင်းတယ်ပစ္စာဟာပစ္စာအင်ကကုဗျာဗျာအကုဗျာဗျာသဟာတာတည်းမှာရှိတယ်အဲ့တော့ဥပိ္ပဒါကြောင့်ဘာတူးလဲသဟာကြီးတင်ချာ၉ချက်ထဲကနေဥပိ္ပဒါကြောင့်ညာကူညာအကူတူးလဲ17ချက်နော်နောက်တစ်ခါသဟာပုတ္တိမေတ္တကကြောင့်ကုဗျာကူအကုဗျာအကူတူးလဲအဲ့ဒါ17ချက်ကနှစ်ချက်တူးရဲ့13ချက်နော်ခေါက်တော့ပြန်ပြီးပြတော့ပြပါမယ်ငါနာခေတုသို့တော်သာသာတတိုင်နှုတ်နော်။နောက်မှသာသာတပြုတ်တော်မပြုတ်တာတွေကတကယ်နာလေနှုတ်ကြရှိတယ်တော့ပညာထားမှာသာသာတတိုင်မပြုတ်ဘူး။ကျုံမပြောရင်တော့ဖြုတ်မှာနှုတ်မှာနော်။အဲ့တော့နာခေတုသို့တော်သာသာတတိုင်ကနှုတ်။နာအာရမဏသို့ရှင်တော့အာရမဏတိုင်ပြုတ်ပြီ။နော်။နာအဓိပတိသို့တော်အာရမဏတိုင်ကနှုတ်မယ်။ဒါမဲ့အာရမဏတိုင်ပြုတ်ပြီ။သာသာတတိုင်ကနှုတ်မယ်ဟုတ်ပြီ။အဓိပတိကိစ္စပြီပြီ။နာအဓိပတိကိစ္စပြီ။နာအနန္တရာအနန္တရာတိုင်ပြုတ်ပြီ။နော်။အနန္တရာတိုင်ပြုတ်မယ်။လုတ်ဆရာလေးကပကတုပတိုင်မှာအနန္တရကမ္မလေးနှုတ်ထားမယ်နော်အဲနာဥပနိတ္တလို့မှမပြောသေးတာဘူးနော်အဲ့ဒါမူလီယနာဥပနိတ္တလို့ပြောတဲ့ခါကျတော့ပကတုပတိုင်မှာပြုတော့ဂုဏနှုတ်အနန္တရကမ္မမတပါးလေးသုရလေးကပြတ်သွားမယ်နော်အဲ့ဒါဆိုရင်အယတရားကပါကျန်နေတယ်သဟာတာတိုင်မှာအတူပစ္စည်းသဟာတာတာဒီပစ္စည်းမတပါးလုံးစုံသောသဟာတာတာပစ္စည်းအတူပစ္စည်းသဟာတာတာဒီပစ္စည်းမတပါးလုံးစုံသောသဟာတာတာပစ္စည်းတင်ချ၉ချက်တင်ချ၉ချက်ကိုထူထောင်အောင်မယ်ကုဗျာကုဗျာအကုဗျာအကုဗျာယာဗျာယာဗျာကုဗျာဗျာအကုဗျာဗျာနော်ကုဗျာဗျာအကုဗျာဗျာအဲ့တော့တင်ချ၉ချက်ရနော်အဲ့တင်ချ၉ချက်ကိုကုတွေနဲ့ပေါင်းကုတွေကယာဗျာယာကုယာအကုယာဗျာကတော့သဟာတာကြီးထဲမှာရှိတယ်နော်အဲဒီမှာဒီဇာတ်နဲ့ကျင်းပြလိုက်ရှင်ပူရောအဆင်ပြေနော်ကျွန်တော်အလုပ်ဆောင်နေတယ်ဆိုမြဲတရားနဲ့ဆိုမြဲဒီမှာမစီများမျက်စိလေးလိုက်နေတော့ချင်းနော်အဲကြောင့်တခါကျအတန်နဲ့ပဲနားထောင်နေတဲ့လူတွေရှိရင်ဘလို့များနားထောင်နေတယ်တော်ကျွန်တော်နဲ့ပိုအများကြီးပိုတော်တယ်အဲ့တော့ကျွန်တော်ကဟိုဘောနဲ့ရေးရေးရမရေးရလို့ရှိရင်ဒီလိုမျိုးပြတယ်မှာပဲတင်လို့အဆင်ပြေတယ်နော်ဒီမှာရေးတော်တော့ပူဝါဒနာပါရေးတာပူဝါဒနာပြင်မဲ့တင်ချာကြရင်ရေးရတော်တော်ဖက်မှာဆရာမကြီးတော်တင်မျိုးကိုအမခံလောက်အောင်ကျွန်တော်ချေပြလို့ရနော်အဲအဲ့ဒါလို့ရှိရင်
အာရမဏတိုင်ပြုတ်သဟသတတိုင်မှာအေတုပစ္စည်းသဟသတပစ္စည်းမှတပါအလုံးစုံသောသဟသတပစ္စည်းဆိုလို့ရှိရင်ကုကုကုဗျာကုကုဗျာเนี่ยကုလေးချက်တွေကအကုလေးချက်တွေကအကုအကုအကုဗျာအကုအကုဗျာဟာလေးကြော်ဝါတာလေကုအကုနဲ့အကုကုကိုကြော်ဝါတယ်နော်။ဒါမများလို့လေအာရမဏလည်းမရလို့ဥပနေတ္တလည်းမရလို့နော်။အဲဒါဆိုလို့ရှိရင်ဒီမှာ6ချက်နောက်ကဗျာဗျာတဲ့ဗျာ3ချက်တွေကဗျာဗျာဒါလေးပဲရတော့နော်။အဲ့ဒါကဒီအရာတွေကအာရမဏဥပ္ပနေတ္တရတဲ့တရားနော်အဲ့ဒါကကုဗျာနှစ်ချက်တွေကပံဗျာပံဗျာဆိုလို့ရှိရင်ကုဗျာဗျာအကုဗျာနှစ်ချက်တွေကပံဗျာအကုဗျာဗျာဒါတခကြီးရဲ့တရား9ချက်နော်တခကြီးတရား9ချက်ကိုဘယ်လိုထည့်မလဲပုရိသတာထည့်မယ်ပုရိသတာထည့်မယ်ဆိုလို့ရှိရင်ဗျာဗျာဗျာကုဗျာအကုအဲ့တော့ဗျာကုနဲ့ဗျာအကုကတခကြီးတဲ့မရှိလားမရှိဘူးရှိတဲ့တဲ့ကြောင့်အဲ့မှာတဲ့တဟကြီးကိုနဲ့ဗျာကိုနဲ့ဗျာအကုနဲ့ဆိုရင်17ချက်ရပါနော်နောက်ကပစ္စာထဲမှာပစ္စာရဲ့တင်ချာကတဟကြီးရဲ့တင်ချာထဲမှာရှိတယ်နော်တဟကြီးရဲ့တင်ချာထဲမှာရှိတယ်တဟငယ်တဲ့တင်ချာတော့မှတူနေသေးတယ်နော်ကုဗျာကုဗျာဆိုတော့ရုပ်နောက်မှာနေတဲ့ကြောင့်မလို့ကုဗျာအကုဗျာဗျာဗျာဒါပစ္စာသတ္တအကမ္မရဲ့တင်ချာကလည်းပစ္စာနဲ့တဟထဲမှာရှိတယ်ကုဗျာအကုဗျာအဲ့ဒါဒီကုချင်းတရားတင်ချာ17ချက်ပဲရှိသေးတယ်နော်ရုပ်ဟာရုပ်အိမ်ဝင်နဲ့ညာပြာကုချင်းတရားတင်17ချက်ပဲရှိသေးတယ်နော်အဲ့ဒါညီပြီးတော့မှသဟဗုဒ္ဓမေတ္တကဝင်နဲ့သဟဗုဒ္ဓမေတ္တကဝင်လို့ဆိုလို့ရှိရင်ကုပြာကုအကုပြာအကုအဲ့ဒါ13ချက်ရပါတယ်နော်ပစ္စာဟာပစ္စာအိမ်ဝင်နဲ့ဒါလည်းကုပြာပြာအကုပြာပြာဘုရားတရားသဟကြီးတွေမှာရပြီတာနော်အဲ့တော့ကျွန်တော်တို့ကဟိုဟာသဟကြီးတင်ချာနဲ့ဟိုဟာဝိတုတဲ့တင်ချာ၄ချက်ဝင်ထားတယ်ဝင်လာတဲ့တင်ချာတွေကပါလဲဆိုလို့ရှိရင်ပုရိသတာကြောင့်ယာကုဗျာအကုဟောတဟပုရိမေတ္တကကြောင့်ကုဗျာကုအကုဗျာအကုဒါတင်ကျွန်တော်လဲလှည့်ပြီးရှင်းနေတာသုံးခုလို့ပြောပါမယ်နော်မလေးလောက်ပါပြီအဲအဲ့ဒါဖြင့်နာပုရိသတိတိရတာနာပုရိသတိတိရတာကနာပုရိသတာဆိုတော့ဟိုအာရမဏထဲမှာရှိလို့ရှိရင်အာပုနှုတ်ပြီနောက်ပုရိသတာတန်ဖြုတ်တယ်အဲ့ကတဟပုရိမေတ္တကဖြုတ်အဲတဟပုရိမေတ္တကဖြုတ်မယ်ဆိုတော့တေဇာဘောက်ကတော့အိုက်ဆက်၃ပါဘာပဲပြောပြောတဟပုရိမေတ္တကကုဗျာကုအကုဗျာအကုကတော့မရတော့အေးကြတယ်နော်တဏ္ဍာရီကတော့တက်ထုတ်ပြရမှာနော်အဲဒါဆိုရှင်နာခေတုတဟသတတေကနှုတ်နာအာရမဏအာရမဏတိုင်ပြုတ်နာအတ္တိအာရမဏတေကတိုင်ပြုတ်နေတယ်တဟသတတိုင်ကနှုတ်နာအနန္တရအနန္တရတိုင်ပြုတ်ပကတုဘတိုင်ကအနန္တရကမ္မမတဘပတုပာနိတ္တပစ္စည်းတို့ယေပတုပာနိတ္တပစ္စည်းတို့ယေနော်အပုရိသတာပြုတ်ပစ္စာကံဟအိမ်ပတုထဲမှာရှိတယ်နောက်ကတဟပုရိမေတ္တကပြုတ်ပစ္စာဟပစ္စာအိမ်အဲ့တော့တေချာတာကတော့အဖြေကတော့လိုက်တိုက်ကြည့်လိုက်ပြီ။အင်းမင်းမိလာတဲ့တင်ချာကတော့ကုဗျာကုအကုဗျာအကုလိုက်တိုက်ကြည့်လိုက်လေးဆိုရင်လည်းတိုက်ပြီးရအောင်။နော်။ဟိုကအာရမဏတင်ချာကုတို3ချက်ရှေ့3ချက်နော်။အကုတို3ချက်ရှေ့3ချက်ညာ3ချက်ရှိတယ်မှာ3ချက်အဲ့ဒီအာရမဏတန်ပြီးပါလေ။အာရမဏအဲ့အာရမဏနဲ့ဒီဥပနိပြပကတုပတ္တာနော်။အာရမဏလည်းအတန်ကြီး။အာရမဏတင်ချာ9ချက်ကုဒ္ဒရှိ3ချက်အကုဒ္ဒရှိ3ချက်ညာ3ချက်ဒီပါလေနော်နောက်တစ်ခါတဟသာတတိုင်တဟသာတတိုင်ဒီလိုချင်းကုအကုမရဘူးကုအကုမရဘူးကုဗျာကုဗျာအကုဗျာအကုဗျာညာဗျာကုဗျာဗျာအကုဗျာဗျာနော်သူကပုံစံလေးဆွဲလို့ရှိရင်ဟိုကုဒ္ဒကတော့ရှေ့မှနေနော်ကုဒ္ဒရှိကုဒ္ဒ3ချက်ကတော့ကုဒ္ဒရှေ့မှကုကုကုဗျာကုကုဗျာအကုတို့တုံးချက်ကလည်းအကုတို့ရှေ့မှာအကုအကုအကုဗျာအကုဗျာညာကြတဲ့ခါကျတော့ပံဗျာ3ချက်ပံဗျာ3ချက်ကညာဗျာကုဗျာဗျာအကုဗျာဗျာဒီဗျာ3ချက်တဲမှာကကျတော့ဟိုဗျာဗျာပဲရမယ်ဒီဗျာဗျာပဲရမယ်ဗျာ3ချက်ဆိုတာကပစ္စည်းမှာဗျာ3ချက်ထားခြင်းနဲ့တောင်မလို့ဗျာ3ချက်လို့ပြောတာဒါပေမဲ့ तू ကဗျာဗျာပဲရမယ်ဗျာကြားလို့ရှိရင် तू ကပံဗျာကိုဥစ္စာပြတာဘူးနော်အဲ့တော့ကုဗျာပရမကုဗျာနှစ်ချက်မှာကုဗျာဗျာအကုဗျာနှစ်ချက်မှာအကုဗျာဗျာအဲအဲ့တော့ဒီမှာတခါတည်းပဲဒီလောက်ဆိုရင်တော့နည်းနည်းလေးရင့်ကျက်နေပြီရင့်ကျက်နေပြီဆိုတော့ပြောတင်တော့ပြောတင်လောက်တူဆိုတာကအာရမဏနဲ့တဟတတနဲ့ပေါင်းလို့ရှင်ဘာရထားပြီလေအာရမဏနဲ့တဟတတနဲ့ပေါင်းရင်ဘာရထားပြီလေနော်အဲ့ဒါဒီကိုတော့စုပ်ကန်ထားတင်ပြီစုပ်ကန်ထားတင်ပြီဆိုတာကကြတော့အာရမဏရတယ်ပကတိပရတယ်ဒီပကတိပရတယ်ဆိုတော့အာရမဏရတယ်နဲ့တူတယ်နော်အာရမဏပဏိတိယပါရမယ်ရှေ့တုံကုတု
ကုသိုလ်၄ချက်မှာရှိ၃ချက်အကုသိုလ်၄ချက်မှာရှိ၃ချက်အပြာတက၃ချက်မှာ၃ချက်၃ချက်ရတယ်နော်အဲအဲ၃ချက်ကိုပြန်ကြည့်ထားအောင်လေသဟဇာတရပြီဆိုလို့ရှိရင်ကုသလပဒမှာ၃ချက်ကုသလပဒမှာ၃ချက်အကုသလပဒမှာ၃ချက်နောက်ကဗျာကကြတော့ဗျာ၃ချက်မှာဗျာတစ်ချက်နောက်ကကုဗျာ2ချက်မှာပစ္စုပန်ဗျာတစ်ချက်ကုဗျာဗျာတစ်ချက်အကုဗျာ2ချက်မှာပံပြတစ်ချက်ပံပြတစ်ချက်တော့အကုပြ2ချက်မှာပံပြဆိုတော့အကုပြပြပေါ့နော်အဲ့တော့ဒီအရှိ4ချက်မှာကုတု4ချက်မှာကုအကုကိုသဟဇာတမေယဗိမေအာရမဏယနောက်တစ်ခါကုပြကိုအာရမဏမေယဗိမေသဟဇာတယအဲ့တော့အာရမဏလည်းရတယ်သဟဇာတလည်းရသူတို့ကအာရမဏလည်းရတယ်သဟဇာတလည်းရတယ်ဆိုပကတုလည်းရတယ်သဟဇာတလည်းရတယ်လို့ပြောတာနဲ့တူပဲနော်နောက်တစ်ခါအာရမဏလည်းရတယ်သဟဇာတလည်းရတယ်ဆိုရင်အကုတ္တ၄ချက်လည်းအပြည့်ရတယ်နော်အဲ့ဒါကအာရမဏလည်းရတယ်သဟဇာတလည်းရတယ်ဆိုလို့ရှိရင်ညာ၃ချက်လည်းအပြည့်ရအဲ့တော့ဒီအာရမဏလည်းရတယ်အာရမဏသို့မဟုတ်ပကတိလည်းရတယ်သဟဇာတလည်းရတယ်ဆိုလို့ရှိရင်၄ချက်၄ချက်၃ချက်ကတော့ပြည်ကြပါပြီ1717 17ပြင်နဲ့ပြင်ကိုသဟဇာတရတယ်ဆိုလို့ရှိရင်ဒီကုဗျာဗျာအကုဗျာဗျာလည်းရပြီဆိုတော့73ကတော့ပြည်ကြပါနော်အဲ့မှာဘာဝင်လာလို့ရှိရင်15ပြည်လည်းမယ်ဒီဝင်လာ15ပြည်မြေတဟာပုဒ်ဒီတကဝင်တော်မှာပြည်လေမှာပေါ့ဒီသင်္ချာနှစ်ချက်ကတဟာပုဒ်ဒီမြေတကမှာတရှိတာနော်တဟာပုဒ်ဒီမြေတကမှာတရှိတာနော်တဟာဇာတရတယ်တဟာပုဒ်ဒီမြေတကရမလို့လည်းပြောလို့မရဘူးလေနော်နာပုဒ်ဒီဇာတဆိုရင်တဟာမြေတကကဒီမှာပြုတ်နေပြုတ်လာနော်တဟာဇာတရတယ်တဟာပုဒ်ဒီမြေတကရမလို့ဖြစ်နေနာပုဒ်ဒီဇာတဆိုလို့ရှိရင်လည်းတဟာပုဒ်ဒီမြေတကကပြုတ်နော်အဲ့ဒါမလို့နာနိတ္တိယဆိုလို့ရှိရင်လည်းတဟာဇာတနောင်တိုင်နောင်ပြုတ်တယ်တဟာပုဒ်ဒီမြေတကပြုတ်နော်အဲ့တော့နာပုဒိသာတာတေရတာတာသာပုဒိမေတ္တကမြားတဲ့ကြောင့်နော်အဲ့ဒါဆိုရှင်ပင်စကနာပုဒိသာတာနာပိသာတာတာနာပိသာတာတာဆိုလို့ရှင်မူလကိုအရင်ပြောလိုက်တာနော်နာပိသာတာတာဆိုရင်ပိသာတာတာတန်ပြုတ်ပြီးနောက်ကပိသာဟာပိသာအိမေတ္တကတွေပြုတ်ပြီးနော်အဲ့ဒါဆိုဘုံမေနာခိတသာတာတာတိုင်ကနုနာအာရမဏအာရမဏတန်ပြုတ်မေနာအဓိပတိအာရမဏတန်ကနုနာတော့ဘူးသာတတိုင်ကသာဒီနှုတ်ငယ်ကအနန္တအနန္တတိုင်ပြုတ်ငယ်တကတူပတိုင်ကိုအနန္တကမ္မပတဘာလို့ရေးထားနော်တကတူပကမ္မရေးထားမယ်အဲ့ဒါဘာဆက်ရတရားတွေအကုန်လုံးပြန်ခေါ်တော့မယ်နော်အာရမဏတိုင်ပြုတ်တယ်သဟသတ္တတိုင်မှာဒီသဟသတ္တဒီပ္ပစီမတဘာလို့သဟသတ္တဒီပ္ပစီတင်ချာကိုကြီးနန္ဒီပကတူအနန္တနဲ့အနန္တအနန္တတိုင်ပြုတ်တယ်တကတူပတိုင်သာကမ္မတဘာတကတူပနိတ္တပစီလို့ရေးတယ်အဲ့ဒီကိုကျက်ကကိုကျက်ရဲ့ပေါင်းလို့ရှင်ဆက်တစ်ချက်ရနော်ဟုတ်ဆက်တစ်ချက်မဟုတ်ဆက်သုံးချက်ရဆက်သုံးချက်ရနော်ဆက်သုံးချက်ရတယ်ဟုတ်ကပုဒေရလဲအာပကတုသေးဝင်ပုဒေရပကတုသေးဝင်ဟုတ်ကပစ္စာမင်းရဘူးကံဟာအင်းရလဲပကတုသေးဝင်လေဥတင်လေးဆက်သုံးချက်ဟုတ်ကတဟာပုဒေမေတ္တကရပြီဆိုရင်15ချက်ရပါနော်နာတိဝနာနာတိဝနာကတော့သင်္ချာပြောင်းလဲနိုင်တာမျိုးမဟုတ်ဘူးနာတိဝနာကလည်းအနန္တရတိုင်ပြုတ်နေတဲ့တကြောင်မို့လို့မူထဲမှာနာအနန္တရဆိုတာအနန္တရတိုင်ပြုတ်နေတဲ့တကြောင်မို့လို့သူချက်သင်္ချာဘာမှကြိုးစားလို့မရဘူးနော်အဲဒါဆိုရင်ခေတုပစ္စည်းသာတတတိပိပစ္စည်းမှတော့ဘာလုံးဆုံးတော့သာတတပစ္စည်းအနန္တရတိုင်ပြုတ်နေတယ်အနန္တရတိုင်ပြုတ်နေတဲ့ပကတုပတိုင်ကိုအနန္တကမ္မမှတဘာပကတုပနိတ္တပစ္စည်းနော်ဥပေပစ္စကံခာအိမေတ္တကသုံးပစ္စည်းသင်္ချာ15ကမ္မဆိုရင်နာကမ္မဆိုရင်ကမ္မ၄မျိုးလိုက်နှုတ်ထားမယ်နာကမ္မဆိုရင်ကမ္မ၄မျိုးလုံးနဲ့သဟဇာတတိုင်ရရှိရှိမရှိရှိပြောကြရှိတာတော့ပြောရမှာပေါ့နော်သဟဇာတတိုင်ရနေသဟဇာတကမ္မနှုတ်ပြရမယ်အနန္တရတိုင်ရနေအနန္တကမ္မနှုတ်ပြရမယ်နောက်ကပကတုပတိုင်ရနေပြီးတော့ဘလဝကမ္မနှုတ်ပြရမယ်အဲနောက်တစ်ခုကကြတော့ကမ္မတိုင်ဖြုတ်ထားပြရနော်ကမ္မတိုင်ဖြုတ်ပြရမယ်နော်ဒီကပစ္စဟာပစ္စအင်းရဘာလို့ဖြုတ်တာလဲမေတ္တကသုံးပစ္စည်းရတယ်ဒါဓမ္မရေးထားတာနော်ပစ္စဟာပစ္စအင်းပြုတ်ချာမရှိဘူးနော်ဘယ်ကဟောကူထည့်လိုက်လို့လည်းမသိဘူးနော်အဲဒါဆိုလို့ရှိရင်ကျန်တဲ့ဟိုမူရောမူရောတရားပြန်ခေါ်မယ်နော်အဲတော့အာရမဏတိုင်ပြုတ်နေတယ်နော်ခေတုပစ္စည်းသဟသတ္တပစ္စည်းသဟသတ္တကမ္မပစ္စည်းမတဘအလုံးစုံသောသဟသတ္တပစ္စည်းသင်္ချာ6ချက်နောက်ကအနန္တရတိုင်ပြုတ်နေတယ်နောက်ကအနန္တရတိုင်ပြုတ်နေတယ်
အဘနေဒီပကတုပတိုင်တည်းကနေအနန္တရကမ္မမတဘာပကတုပနေတရားပစ္စည်းတော့ကပုရိပစ္ဆာရတယ်ပုရိပစ္ဆာအဲ့တော့တဟကြီးကိုရတယ်နော်ပကတုကိုရနော်အဲ့ဒါဆိုရင်ချက်ရတယ်73ချက်ရနော်73ချက်အဲ့ဒါကပုရိပစ္ဆာဘယ်ထဲမှာဝင်လဲပကတုထဲမှာဝင်နော်ကံကားတော့ပြုတ်နေတယ်ဟာအိမ်ကလည်းပကတုထဲမှာဝင်ဒီချက်နေ73ချက်နော်အဲ73ချက်ကဒီတဟပုရိမေတ္တကရလာလို့ရှိရင်15ချက်ဖြစ်သွားအောင်မှန်မှားကပစ္ဆာဟာပစ္ဆာအိမ်ငယ်ရနော်အဲ့တော့ဒီမှာမေတ္တကသုံးပြီးစီလို့ရေးထားတယ်ဒါကမှားတယ်နော်အဲနဝိပါကနဝိပါကသူတို့ချင်းဘယ်တရားနှုတ်ပေးရမလဲတဟကြီးတရားနှုတ်ပေးရနဝိပါကကလည်းဝေစံကလေးစံလို့ပဲပြောရမှာနော်အဲ့တော့နဝိပါကကဘာကိုနှုတ်ပေးတာဆိုရင်ဝိပဿနာနှုတ်ပေးတာခြေကောက်ရေးမယ်ဆိုလို့ရှိရင်တော့သူ့ကိုကိုယ်ပစ္စည်းဘက်ကိုကုသိုလ်အကုသိုလ်ပြုရပါလိမ့်မယ်ဒီကအပစ္စုပ္ပန်မှာပရိသင်္ဂေကိစ္စကိုလည်းဖြုတ်ပေးရတယ်ပရိသင်္ဂေကိစ္စသူလားပရိသင်္ဂေကမ္မဇယုတ်တွေကိုအကုန်လုံးဖြုတ်ပေးရတယ်နော်နောက်ကအလေချက်ကခန္ဓာဝတ္ထုဝတ္ထုအလေချက်ကဘုပ္ပုတ်ခြင်းဘုက္ခဏိဥပါဒာယုတ်ကိုကျေတွေ့ပြုလာတယ်ဝိပါကကမနှုတ်ဘူးကိစ္စမဟုတ်ဘူးနော်နောက်ကခန္ဓာဝတ္ထုဝတ္ထုခန္ဓာမှာခန္ဓာဝတ္ထုကိုနှုတ်ပေးရတယ်ဖြုတ်ပေးရတယ်ဝတ္ထုခန္ဓာပေးရနော်အဲတင်္ချာကတော့သူကသူနောက်ဥပါကနှုတ်တယ်တင်္ချာ၉ချက်နော်တင်္ချာ၉ချက်ပဲအဲ့တော့တဟဇတတိုင်းမှာဟေတုပစ္စည်းနာဟေတုပစ္စည်းအဓိပတိတဟဇတအဓိပတိပစ္စည်းနာဥပါကပစ္စည်းမှတပါလုံးစုံသောတဟဇတပစ္စည်းတင်္ချာ၉ချက်တင်္ချာ၉ချက်အဲ့ဒါကအနန္တရတိုင်ပြုတ်နေတယ်အဲပကတုပတိုင်ကိုအနန္တရကမ္မမတပါပကတုပနိတိယပစ္စည်းတင်္ချာ၉ချက်အဲ့ဒီတင်္ချာ၉ချက်နဲ့၉ချက်နဲ့ပေါင်းရင်73ချက်ဖြစ်တယ်နော်အဲ့ဒါကပုရိပစ္ဆာကံဟာအိမ်ကဘယ်တဲဝင်မယ်ပကတုတဲဝင်မိတ္တကသုံးပစ္စည်းမှာတဟပုရိမိတ္တကတင်္ချာအသိရမယ်အဲ့ဒါဆိုရင်15ချက်အဲ့ကပစ္ဆာဟာပစ္ဆာအိမ်မိတ္တကတင်္ချာဘယ်ထဲမှာရှိလဲတဟဇာတာတင်ရှိတယ်နော်အဲ့ဒါတင်္ချာ15ချက်နာအဟာရနာအဟာရဆိုလို့ရှိရင်ယုတ်ဟာတိုင်ဖြုတ်ထားမယ်နံဟာကိုတဟဇာတာတရားဖြုတ်ထားမယ်ပစ္ဆာဟာဖြုတ်ထားမယ်ပစ္ဆာဟာပြုတ်ပြီးပစ္ဆာအိမ်ရှိတယ်နော်နောက်တစ်ခါနံဟာကိုတဟဇာတာတရားနှုတ်တယ်ဆိုပေမဲ့တရားမတူကြဘူးနော်ယုတ်ဟာဖြုတ်လည်းပဲတရားမတူကြဘူးနော်အဲ့တော့အရာတရားကိုတောင်းဆိုတော့မယ်အာရမဏတိုင်ပြုတ်နေတယ်တဟဇာတာတရားခေပုပစ္စည်းတဟဇာတာတိပစ္စည်းငံအဟာရပစ္စည်းမှတပါလုံးပုံတော့တဟဇာတာပစ္စည်းနံသူတိုင်ပြုတ်နေတယ်ပကတုပတိုင်ကိုအနန္တရကမ္မမတပါပကတုပနိတိယပစ္စည်းအဲ့မှာတင်ပြ73ချက်ရတယ်နော်အောက်ကပုရိပစ္စာကံဟာပုရိပစ္စာကံဟမရဘူးပေါ့အိမ်ပစ္စည်းအဲ့ဒါဆိုရင်ဘယ်လိုဝင်လဲဆိုရင်ပကတုထဲဝင်တယ်နော်သဟပုရိမေတ္တကပစ္စည်းတင်္ချာ15ချက်ပြည့်ပြီဘာကြောင့်လဲသူကကုဗျာငါအာရမဏပကတုနဲ့သဟဇာတာပေါင်းတာတွေကတင်္ချာက73ချက်ရှိတယ်နော်အဲ့တင်္ချာ73ချက်မှာသဟပုရိမေတ္တကဖြည့်လိုက်လို့ချင်းတင်္ချာ15ချက်ရနော်အဲ့ဒါကပစ္စာဟာပြုတ်နေတယ်ပစ္စာအိမ်ပြုတ်နေတယ်ပစ္စာအိမ်ချုံနေတယ်အဲ့ဒါကသူကသဟဇာတာထဲမှာရှိပြီးသားတယ်နော်အဲ့ဒါကနာဣန္ဒြိယပစ္စည်းနာဣန္ဒြိယပစ္စည်းဆိုလို့ရှိရင်ဘယ်တိုင်ကြီးမှာနှုတ်မယ်တဟတတာတိုင်မှာနှုတ်မယ်ပုရိဇာတာတိုင်မှာဝတ္ထုပုရိဇာတိုင်ကြီးပစ္စည်းမှာတပါလို့ရေးမယ်အဲ့ဒါကရုပ်အိမ်ဖြုတ်မယ်ပစ္စာအိမ်ဖြုတ်မယ်အဲ့ဒါလေးပဲနော်အဲ့ဒါရင်အာရမဏတိုင်ပြုတ်နေတယ်တဟတတာတိုင်မှာခေတ္တပစ္စည်းတဟတတာတိပတိပစ္စည်းတဟဇာတိုင်တတိယပစ္စည်းမှာတပါအလုံးစုံသောတဟတတာပစ္စည်းတင်္ချာ၉ချက်နန္ဒရာတိုင်ပြုတ်နေတယ်အနန္တရာကမ္မမတပါပကတိပါဏိတိယပစ္စည်းတင်္ချာ၉ချက်အဲ့၉ချက်နဲ့၉ချက်ပေါင်းရင်73ချက်အော်ပုရိဇာတင်တတိယပစ္စည်းမှာတပါပုရိဇာတာပစ္စည်းအဲ့ဒါပုရိရပါပြီနော်ပစ္စာရမယ်ကံဟာရမယ်ရုပ်အိမ်ပြုတ်နေတယ်သာပုရိမေတ္တကရနေအောင်ပြီ15ချက်နော်15ချက်ရပစ္စာဟာပစ္စာဟာရတယ်ပစ္စာဟာကုနေတဟဇာတာထဲမှာရှိပြီးသားပစ္စာအိမ်ပြုတ်တယ်ဈာ15ချက်နော်အဲဒါဆိုရင်ငါဣန္ဒြေပဏ္ဏတတငါဇာနိနာမတိအဲသူကတန်ကြီးတွေကိုမလှုပ်နိုင်ဘူးဘယ်ထဲမှာပဲနှုတ်ပြီးမဲ့တဟဇာတာထဲမှာပဲနှုတ်ပြီးအဲ့တော့အာရမဏတိုင်ပြုတ်နေတယ်တဟဇာတာတိုင်ကဒီပစ္စည်းတဟဇာတာတိပ္ပိပစ္စည်းဇာနာပစ္စည်းမေတ္တာပစ္စည်းမှတော့အလုံးစုံသောတဟဇာတာပစ္စည်းတရားကိုယ်တည်းကရှောက်နှုတ်ပေးလိုက်နော်ပစ္စည်းပဲကတရားကိုယ်တည်းကရှောက်နှုတ်ပေးလိုက်တာနောက်ကခန္ဓာဝတ္ထုဝတ္ထုခန္ဓာကြတော့မှမေကဆိုလို့ရှိရင်၅ပါးလို့ပြင်ရေးပေးရတာဧတုဆိုလို့ရှိရင်ဝိပ္ပန္နရှိသောဟေတုံမှာပရိသန္တိဝိပ္ပန္နရှိသောဟေတုံမှာလည်းပြင်ပေးရတာမျိုးရှိနော်အဲ့ဒါကတခိပရိသန္တိကိုရေးပေးရမယ်ဒါတော့လို့ရှိရင်နော်အဲဒါဆိုတော့ဇာမေကပါလို့မိကကြရင်တခိပြပြီ
အဲ့ဒီဒီစီတဟာတာတာဒီဒီဒီဒါနာပစ္စည်းမကပစ္စည်းမတပါလုံးလုံးတော့တဟာတာတာပစ္စည်းတရားကိုကျေအနန္တရာတိုင်ပြုတ်နေတယ်အနန္တရာပြုတ်နေတယ်တရားမို့တူပါတိုင်ကိုအနန္တရာကမှမသာဘူးဒီပါဠိတရားပစ္စည်းဒါဒီတိုင်းနဲ့တိုင်နေမဲ့တင်္ချာက73ကျရနော်ဒီနဲ့ပုနေကိစ္စကံဟာအင်းပစ္စည်းကဘယ်ထဲမှာဝင်လဲပြန်ပကတုထဲမှာဝင်လဲသာဘူးဒီမူတကရရင်တင်္ချာ35ကျရပြီသစ္စာကပစ္စည်းအင်းကတဟာတာတာဒီမှာဝင်နော်ဒါတူချင်းမေကပြီးတော့တံပြုတ်တာတံပြုတ်တာကသဟာတာတရားနှုတ်ပြရမယ်နတံပြုတ်တာဆိုသဟာပုကပြုတ်ပြီသာပုတိမိတကပြုတ်နော်အဲဒါလို့ရှိရင်အဲကျန်တာကတော့တူလို့ရပြီနော်အာရမဏတံပြုတ်နေတယ်နောက်ကသဟာတာတိုင်ပြီးကကေတုပစ္စည်းသဟာတာတုပစ္စည်းတံပြုတ်တာပစ္စည်းမတပါလူတံပြုတ်တာပစ္စည်းမတပါလူကုံတော့သဟာတာပစ္စည်းလူကုံတော့သဟာတာပစ္စည်းဆိုပေမဲ့လေတင်္ချာကဘာပဲတင်္ချာကိုးချက်မရတော့နော်တင်္ချာကဘာပဲရမလို့ဆိုရင်ပံပြ၅ချက်ကုပြာကုသလပရမကုပြာအကုသလပရမအကုပြာပြာ၃ချက်မှာပြာပြာကုပြာ၂ချက်မှာကုပြာပြာအကုပြာ၂ချက်မှာအကုပြာပြာအဲ့၅ချက်ရတာအဲ့၅ချက်ကိုဟိုဟာပကတုအနန္တရတိုင်ပြုံးနေတယ်ပကတုပတိုင်အနန္တကမ္မမတဘာပကတုပါဏိတရားပစ္စည်းအေးစုပြီးမယ်နော်အဲ့ဒါလို့ရှိရင်တင်္ချာကဘာရမလဲတင်္ချာကခုနကဒီ၅ချက်နဲ့၅ချက်နဲ့ဒီ၉ချက်နဲ့ပြန်ပေါင်းထားအောင်၅ချက်နဲ့၉ချက်နဲ့ပြန်ပေါင်းလို့ရှိရင်ပကတုဝမူတည်ထားလိုက်ပကတုဝမူတာဒီကုနာတဟဇာတာ၅ချက်ကိုပြန်ဆူပေးလိုက်နော်ပကတုဝမူတာဒီတဟဇာတာ၅ချက်ကိုပြန်ဆူပေးမယ်ဆိုရင်ကုဗျာအကုဗျာဗျာဗျာဘယ်ထဲမှာရှိလဲပကတိထဲမှာရှိတယ်ကုဗျာဗျာရှိတော့အကုဗျာဗျာမရှိတော့ဘူးအဲ့တော့ပကတု၉ချက်ကကုဗျာဗျာရဲ့အကုဗျာဗျာရဲ့ပဲတင်ချာ၁၁ချက်ရပါနော်အဲ့ဒါကပုရိပစ္စာကံဟာအိမ်ဘယ်ထဲမှာပဲရှိတယ်ပကတိထဲမှာပဲရှိတယ်နော်။နောက်ကပစ္စာဟာပစ္စာကုဗျာဗျာအကုဗျာဗျာခုနကငယ်တဟကြီးတရားနေတန်ကြွတာနှုတ်တဲ့ထဲမှာရှိတယ်။အဲ့ဒါကြောင့်မို့လို့17ချက်နဲ့ပူရင်မတိုးတက်တော့နော်။အဲ့ဒါလို့ရှိရင်17ချက်နဲ့ပူရင်မတိုးတက်တော့ဘူး။ဟိုပုရိပစ္စာနာဝိပုဒ္ဒဆိုလို့ရှိရင်နာဝိပုဒ္ဒဆိုလို့ရှိရင်တဟသာတတိနာဝိပုဒ္ဒကအကုန်လုံးနှုတ်မဲ့ကိစ္စကိုတန်းစီပြီးပြောမယ်နော်။အရမဏတိုင်တရားဝတ်ထားနှုတ်မယ်လေ။သမဏတန်ပြုတ်နော်သဟာသာတန်ဒီယဝိပုဒ္ဒနှုမင်းတရားတင်ပြီပဲကျန်မယ်နန္ဒရာတန်ကပြုတ်နေတယ်နန္ဒရာကမ္မမပကတိပဏိတပစ္စည်းတို့ပြောမယ်နာဝိပုဒ္ဒဆိုရင်ပုရိပစ္စာဒါပြုတ်ပုရိပစ္စာပြီဒါပြီးလို့ဆိုတော့ပုရိကရုပ်ရှိမှနေပြီးနံနောက်မှနေပစ္စာကနံရှိမှနေပြီးရုပ်နောက်မှနေနံနဲ့ရုပ်နေတာဆိုတဲ့အခါကျတော့နာဝိပုဒ္ဒဆိုရင်လုံးလုံးလုံးမရတော့နော်အဲ့ဒီဒိဋ္ဌကတွေလည်းပဲဝိပုဒ္ဒနာဝိပုဒ္ဒဆိုပြုတ်ပြီးတော့မှတ်လိုက်နော်အဲ့ဒီအရာတရားကဣတိပစ္စည်းသဟာတာတ္တပစ္စည်းဝိပုဒ္ဒပစ္စည်းမတပလုံးစုံသဟာတာတ္တပစ္စည်းသင်္ချာကနာဝိပုဒ္ဒနှုတ်တာတွေဆက်ပြီးတော့ပြောနော်နာဝိပုဒ္ဒနှုတ်တာတွေကသဟာကြီးလေးကိုကျွန်တော်ဆိုမယ်တမြုဒ္ဒနဲ့အချင်းချင်းအားလည်းကောင်းချင်းချင်းနာမကန္နာစေတ္တာယုပရိတ္တမိကမ္မတာဘာလို့ဆက်တော့လုံးစုံသောပုတိတန်နာမကန္နာလေးပါအဲ့မှာသူကနာဝိပုဒ္ဒကသူ့တဘောကဘာလဲဆိုပြစ္ဆုတ်မမမယုတ်တက်ထားတာလေရုပ်တတတော့သူကစေတသာရုပ်ပြိတ္တဏိကမ္မဇာယအတ္တတော့အဲ့ဒါလေးကိုနှုတ်လိုက်ချင်းနှုတ်လိုက်ချင်းတော့ဗာကြမလဲဆိုတော့အချင်းချင်းအတ္တတော့ပြဇောကတာပြိတ္တဏိနမခန္ဓာ၄ပါးပဲကြံနော်အဲ့အဲ့ဒါဆိုလို့ရှိရင်နဝိပုဒ္ဒလုလိုက်တယ်ဆိုလို့ရှိရင်စေတသာရုပ်ပြိတ္တဏိကမ္မဇာယအတ္တတော့ဆိုတာလေးကိုထုတ်လိုက်တာထုတ်လိုက်ပြီဆိုလို့ရှိရင်အချင်းချင်းအတ္တတော့ဆိုရင်ကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ဗျာအဲနောက်ဒုတိယအချက်ကဘုပ္ပုချင်းကျေတူပြတာဘုရားဥပဒါရေကိုကျေတူပြတာဘုပ္ပုတာကမဟုတ်ဘူးအာအိတုတ်ကမဟုတ်ဘူးတဲ့အဲ့တော့မဟုတ်ဘူးသူတို့သင်္ချာကဗျာဗျာကြံနေခဲ့မယ်တတိယချက်ကအချင်းချင်းအတ္တတော်ပြန်သောတာတဏ္ဍာမကနာဘာသာတရားဝုစုခန္ဓာဝုစုဝုစုခန္ဓာအဲ့ဒါကိုဝိပုဒ္ဒကလည်းအလုံးစုံတက်တယ်ဘုရားရှင်လူနိုင်တယ်ကပြန်ချလိုက်တယ်ဇီရိုဖြစ်သွားတယ်သူတို့ဖြစ်သွားတဲ့ဆိုတဲ့အခါကျတော့ဗာကြံနေခဲ့လေတခါကြီးတရားနေပြီးတော့ဝိပုဒ္ဒနှုတ်လို့ရှင်အချင်းချင်းအတ္တတော်ပြန်သောတာအချင်းချင်းအတ္တတော်ဘုသူတဏိမကံလေးပါအဲဒါကအင်းချင်းညာလကောင်ဥပဒါယောလကောင်တတ်တော်မဟာဘုရားကအဲ့ဒါပဲကြံတယ်အဲအဲ့တော့ခင်ဗျားပထမနံချင်းချင်းကကြတော့ကုကုအကုအကုပြပြအဲရုပ်လုံးချင်းကတဲ့ခါကြတော့ပြပြအဲ့တော့အဟကြီးတွေကနေပြီးတော့မှဝိပုဒ္ဒနှုတ်လို့ကျင်ကုကုအကုအကုပြပြအဲ့သုံးချက်ပဲလားနော်ဟောအနန္တရတိုင်ပြုတ်နေတယ်တကတုဘတိုင်တကတုဘတိုင်ကဟောနန္ဒကမ္မတပပိကတုပါဏိတရားပစ္စည်းသင်္ချာသင်္ချာကကုတလာရှိ3ချက်အကုတလာရှိ3ချက်ဟုတ်ကဲ့ဓာက3ချက်အဲအဲ့ဒါဆိုဒီနာကကျွန်တော်တို့ကတဟကြီးတရားနေပြီးတော့ဝိပုဒ္ဒနှုတ်တဲ့သင်္ချာနဲ့ပေါင်းငယ်ကုကုရှိပြီးသားအကုအကုရှိပြီးသားဗျာဗျာရှိပြီးသားဆိုတော့
ပကတိပင်စာကိုကျက်ပဲလက်ကင်တာနော်ဥဒေပစ္စာမရဘူးတန်ဟာအင်းရလို့ပကတိလို့ဝင်နေအဲ့ဒါဆိုရင်ပကတိပင်စာကိုကျက်ပဲအလုံးလုံးရနော်ရှင်အဲပင်စာနာတိပင်စကမူနောအတိပင်စကမူနောအတိနောအတိဆိုလို့ရှိရင်နှုတ်ဆက်ရှိတယ်ဒီတန်းစီပြောမယ်နော်နောအတိဆိုလို့ရှိရင်အာရမဏတိုင်ကအာပုနှုတ်ဟာသတာတိုင်ပြုတ်ဟာသတာတိုင်ပြုတ်အနန္တရာတိုင်ရအောင်မယ်သုတ္တပတ်တိုင်ရအောင်မယ်အဲဒါကဥဟေပစ္စာပြုတ်ကံရမယ်အာဟာအိမ်ပြုတ်ဝိတကတိအကုန်ပြုတ်ဒါမဲ့အခုငူထဲမှာကနအနန္တရာဆိုတဲ့ခါကျတော့အနန္တရာတိုင်နဲ့ပြုတ်ဒီမှာအာအာရမဏထဲမှာအပုလို့မယ်ဆိုတော့လေမူထဲမှာနအာရမဏဆိုတော့ပြုတ်နေတယ်ပြုတ်နေတယ်အာတဟတာတိုင်ကနောအတိကြောင့်ပြုတ်သွားတာနအနန္တအနန္တရာတိုင်ကနအနန္တကြောင့်ပြုတ်သွားတာအဲ့တော့တရားဘာပဲရတော့မယ်ပကတူကိုကျက်ပဲရအနန္တရာကမ္မမတုပ္ပတုပ္ပဏိပြပစ္စည်းကံပစ္စည်းသင်္ချာကိုကျက်ပဲလာနော်နောအဝိတ္တတယ်အိုက်တန်နော်အဲ့တော့နာဂေတိပစ္စည်းယနာရမဏပစ္စည်းယနာအတိပတိပစ္စည်းယနာအနန္တရာပစ္စည်းယမူနောအဝိတ္တေပဏ္ဏရတအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကပင်စကမူပြီနော်ပင်စကမူပြီးပြီးတော့ဆက်ကဆက်ကကလည်းအနန္တရာပတမန္တရာဆက်တွေမှာတူတာမရှိလားရှိဘူးနော်အဲဘာလဲခုနအတိုင်းပဲအလုကလူငန်းကအနန္တရတိုင်ပြုတ်တယ်အဲပကတုပတိုင်မှာအနန္တရကမ္မမတပါပကတုပနိဒိယပစ္စည်းတွေပဲရနော်အဲဒါကျွန်တော်တို့စက္ကတိပြီးသွားတော့နော်တက္ကပုနောပစ္စည်းတွေဆက်ပြီးတော့ပြန်တယ်ဒုညတက္ကပုချက်